လူရကျွန်တော်တို့လောကကြီးကိုပြန်ကြည့်တဲ့အခါမှာခရစ်တော်ရဲ့နေ့ရက် the day of the Lord ဟာတော်တော်လေးနေလာပြီဒီတော့ကျွန်တော်တို့ချုနေရာမှာဆိုရင်တော့ဒီလိုမျိုးစုယုံခြင်းမပြုတ်နိုင်တဲ့နေရာမျိုးများစွာရှိတယ်အဓိကတော့ဗာလဲဆိုရင်တော့ဒီ pandemic ကြောင့်လည်းဖြစ်တယ်တချို့တွေကတော့နိုင်ငံရေးကြောင့်လည်းဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဒီကမ္ဘာမှာအကောင်းဆုံးနိုင်ငံမြင့်မြတ်ဆုံးနိုင်ငံကျွန်တော်တို့ချမ်းသာဆုံးနိုင်ငံအတော်ဆုံးနိုင်ငံမှာနေရတဲ့အခါမှာဖခင်ရဲ့ယေရှုတော်ဟောကျွန်တော်ထူခံစားရခြင်းဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ဆရာတော်လည်းမရှိဘူး Father's Day ကိုကျွန်တော်တို့ကျင်းပနိုင်ဖို့ရတော့လည်းဖခင်ခွင့်ခါဖခင်အခွင့်ခါကောင်းကိုလည်းပြင်ဆင်ပေးတဲ့တကယ်ယေရှုတော်ဖြစ်တယ်ဆရာတော်ရှင်တော်ဆရာတော်ကတရားဟောတော့ပို့ပြီးမှကျွန်တော်တို့အားလုံးကကြားကျင်ကြမယ်လို့ကျွန်တော်ယုံကြည်တယ်ကျွန်တော်ကိုယ်တိုင်လည်းကြားကျင်တယ်တော်တော်သူကလည်းတစ်ဖက်မှာမိုးတော်မြတ်၌ပါဝင်စက္ကန့်နေတဲ့အချိန်ဖြစ်တဲ့အတွက်ကျွန်တော်ဒီဟာအခွင့်အရေးကိုကျွန်တော်ရရှိခြင်းဖြစ်တယ်တကယ်တော့ကျွန်တော်တို့ဒီတနင်္ဂနွေနေ့တိုင်းကျွန်တော်ဟောတဲ့ချိန်မှာတော့ဗာလဲဆိုတော့ဒီ Corinthian ပထမစာဆောင်ကိုကျွန်တော်တွားလျက်ရှိပါတယ်ဒါပေမဲ့ဒီနေ့ကတော့အနှစ်ထူးနေ့မြတ်လည်းဖြစ်တယ်ကဘာသဝင်ကကျင်းပလျက်ရှိတဲ့ဒီ Father's Day ကိုကျွန်တော်တို့ဒီနေရာမှာပြန်လည်ပြီးမှကျင်းပခွင့်ရတဲ့အတွက်ကျွန်တော်လည်းဒီအရာနဲ့ပတ်သက်ပြီးမှဒီ Father's Day ကိုကျွန်တော် study လုပ်ရင်းနဲ့ဒီနေ့မှာဖခင်များရဲ့ဝတ်တရားပေါ့နော်ကျွန်တော်ဒီအရာကိုကျွန်တော်စဉ်းစားပြီးမှကျွန်တော် study လုပ်လိုက်တဲ့ခါမှာဘုရားသခင်ကကျွန်တော်ဖွင့်ပြပေးမှနှုတ်ကပတ်တော်အဖြစ်ဖွင့်ပြလာတဲ့ခါအများကြီးကျွန်တော်တွေ့ရတယ်ဖခင်များဘလောက်ရည်ကြီးတယ်လဲဆိုတဲ့ဟာနဲ့ပတ်သက်ပြီးမှလည်းကျွန်တော် study ကအများကြီးကျွန်တော်တွေ့ရတယ်ဒါပေမဲ့ဒီနေ့မှာကျွန်တော်အားလုံးပြောဖြစ်မှာမဟုတ်တဲ့အတွက်ဖခင်များရဲ့ဒီ responsibility ပေါ့နော်ဝတ်တရားတာဝန်ကိုကျွန်တော်သွားမှာဖြစ်တယ်ဆိုတော့အားလုံးကျွန်တော်ကျမ်းစာရှိတဲ့ဆိုရင်ကျမ်းစာတူကွာအလှမ်းပို့ရန်အတွက်မဟုတ်လေဒီဟာကိုကျွန်တော်ဖတ်ပို့ရန်အတွက်ကျွန်တော်ပြင်ဆင်ထားတာဖြစ်တယ် Ephet Oversa ခန်းကြီး9အပိုင်ငယ်20နဲ့နှစ်ကနေ25အထိဖြစ်တယ်ဒါပေမဲ့ကျွန်တော်လူချင်းတဲ့ကျမ်းပိုက်ဒီ22လောက်3လောက်ကနေကျွန်တော်ရေးထားတဲ့ဟာကိုကျွန်တော် pick up လုပ်ပြီးမှဒီနေ့မှာဒီအရာအဖြစ်ကျွန်တော်တို့ဝါယူဖွင့်ရအတွက်ကျွန်တော်ရွေးချယ်ခြင်းဖြစ်ပါတယ်ဟုတ်ပြီကျွန်တော်တူကွာဖတ်ရအောင် Ephet ခန်းကြီး9ပိုင်ငယ်22ကနေ25တီပေါ့နော်ဆိုတော့တူကဖတ်ကြပါစို့အချင်းမိမတို့ဒီသခင်ဖရာဤအုပ်စုတော်မူခြင်းကိုဝန်ခံတကဲ့သို့ကိုခင်မွဤအုပ်စုခြင်းကိုဝန်ခံကြလော့အကြောင်းမူကားခရစ်တော်သည်အသင်းတော်ဤအပေါ်မှာဥကောင်းဖြစ်တော်မူတကဲ့သို့ယောက်ျားသည်မိမိခင်မွဤအပေါ်မှာဥကောင်းဖြစ်၏ဘာတော်ရဲနော်ကပတ်တော်ရောက်တဲ့ဖျားကောင်းကြည့်ပြပါစေ။ဒီငယ်ဆုတောင်းစကားအနိုင်ရအောင်။ဖဖျားကိုကိုကြည့်တဲ့ဒီနေ့ Father's Day ကိုကျင်းပပြီးမှအတူတကွကိုရောနောက်ကပတ်တော်နဲ့ပြန်လဲမိသားဖွင့်ပြန်ပူရန်အတွက်ဒီလာနိုင်ပူရန်အတွက်ဒီလိုမျိုးချိန်နိုင်ခွင့်ကောင်းပြင်ဆင်ပေးတဲ့အတွက်တူးပဲကျေးဇူးတင်တယ်ဖနာမကိုချီးမွမ်းတယ်။ဒီကနေ့မှာကိုရှင်ပြောခဲ့တဲ့အရာနောက်ကပတ်တော်ထဲမှာပေါ်ပြတဲ့အရာကိုအရောက်တိုက်ရတဲ့တာထဲမှာစကားပြောတော်မူပါကျွန်တော်များနှုတ်ဆက်ပါဇက်ကိုလည်းဒီတမန်ပြန်လဲပြီးမှဘိသိက်ပြီးမှအသုံးပြုတော်မူပါဘုံတော်ဖူးလုံးကဖြစ်စီတော်မူပါအနှုတ်ရှဟန်တာဖြစ်စေတဲ့အရာလုံးစုကိုလည်းဖယ်ရှားပြီးတော်မူပါအသက်တာနဲ့ခြင်းနဲ့လုံးစုအနာနဲ့ခရစ်တော်မြတ်သောမဟာနာမကိုမြပြုလက်ဆုတောင်းပါဖပါခင်အာမင်ဆိုတော့ Father's Day ကိုကျွန်တော်ကြည့်မယ်ဆိုရင်တော့ဒီ history ကတော့1910လောက်မှာကျွန်တော်ဒီ Arkansas မှာမွေးဖွားတဲ့သူတယောက်ရဲ့စတင်လာခြင်းဖြစ်တယ်သူ့ရဲ့ဖခင်ဟာ Father အမေမရှိတဲ့နောက်ပိုင်းမှာသူ့ဖခင်ရဲ့ယုံကံလှုပ်ရှားတဲ့အရာကိုကြည့်တဲ့အခါမှာအကွန်ပျူထိုက်တယ်ဆိုပြီးမှသူစတင်ပြီးမှဒီနေ့ဒီချိန်ထိဖခင်များနေ့ကိုဂျွန်လာတတိယပတ်ကိုကျွန်တော်ကျင်းပရခြင်းဖြစ်တယ်ဒီအရာနဲ့ပတ်သက်ပြီးမှကျွန်တော်အများကြီးပြောဖို့တော့မလိုပါဘူးဒါတော့ကျွန်တော်တို့ဒီ American မှာရှိတဲ့ကျွန်တော်တို့ကအကုန်လုံးဒီ internet ထဲမှာကျွန်တော်တို့တွေ့မြင်ပြသဖြစ်တယ်ဆိုတော့အိမ်ထောင်မိသားစုမှာကျွန်တော်ဖခင်ကဥကောင်းဖြစ်တဲ့အကြောင်းကိုကျွန်တော်တင်စားတာလည်းမဟုတ်ဘူးဘုရားသခင်ဗိသိက်ထားတဲ့အရာဖြစ်တယ်လို့ဘုရားသခင်ကိုယ်တိုင်ကခန့်ထားတဲ့အရာဖြစ်တယ်ဆိုတော့ဒီ responsibility လို့ကျွန်တော်ပြောတဲ့ခါမှာတာဝန်ဝတ်တရားကိုတည်ဖို့ရတဲ့ပထမအဆုံးအနေနဲ့ကျွန်တော်ဘာလူအပ်လဲဆိုတော့ကိုယ်နေရာကိုတည်ထပ်ဖို့လိုတယ်နေရာမတည်ဘူးဆိုရင်ကျွန်တော်တာဝန်ဘာလို့ရမှမသိတတ်ဘူးဥမာအဖြစ်ကျွန်တော် Amazon မှာလုပ်တဲ့ကျွန်တော်တို့ဒီလုပ်သမားကျွန်တော်တို့ကပေါ့နော်ကိုကဘယ်မှာလို့ရမှန်းကိုမသိတဲ့ခါမှာဘာလို့ရမှန်းလည်းမသိတော့ဘူးလေဆိုတော့ဘာလဲဆိုတော့ကိုနေရာကိုသိရမယ်နံပါတ်1နံပါတ်2ကိုကဘယ်သူလဲဆိုကိုသိရမယ်
กูเป็นตัวเล่ส่วนมาตีได้ข่าวมากูว่าอารมณ์ตมาละกูว่า employee ละ employer ละส่วนกูมาตีได้ข่าวมาตัวจะวิจารณ์พิเศษเด็ดทุนนี้ละกันไปจนเองท้าอุศิพิลาได้ข่าวมาจนเราก็เป็นตัวเล่ส่วนกูตีแต่ผู้ยันเด็ดอิมันแต่มาลูกอาบาร์ส่วนพอมาสกัดเราชิชเล่นเว้เองท้าอุศิลูกเกี่ยวได้ข่าวมาอุศิเป็นตัวเล่พาคิมพิเดเองท้องดอซีลูกมาพิจารณาเนาะเองท้องดอซีส่วนเนาะมิงเกลียอุสาวยามาพิเดแต่เป็นเจนสันเทมาเลยยาวจักรคิมโมเย่ไม่มีคิมโมเย่อปอมาจุไม่มาเย่อปอมาอุกามพิเดสวกุเลอติลิมพอพิจารณาเด็ดแต่ก็จนเราอลูอเลี้ยวแต่งวนกับคอมมูนิตี้ก็ปีท่าเด็ดบ่อยน้ำมาเลยมโหบุพยาธิกินกูไรก็ขันท่าเด็ดยาพิเดดียากูจะตีเด็กขมามิงเกลียเล็กกูนี่ยากูตียามั้ยแต่สุดท้ายมิงเกลียก็เป็นยาพิษตัวมาเลยอุกามก็จะจะสุดท้ายมิงเกลียบาเลยเป็นยาเลยช่วยเลี้ยงลูกพิจารณาแต่เป็นเจสันเทมารอชีเลยเบียดไอ้ข้าจีน่ะเสนนี่มาชีเลยไปเงี้ยตีมาชีเลยมิงกลีหาอยู่ใจเย่มาเลยเลี้ยงพิเดเดแต่ไม่เอ็ดาการ์โปรเฟตช่วยหลานไม่โปรเฟตก็ยิ่งยาวมาอยากพิเดสรุปเบียดไอ้เจนน่ะเสนที่ชีละชีฟูส่วนเจสันเทมาชีละไม่ชีฟูไม่ชีเดียกูจะต้องเบียดที่สวยมันดีกว่าเนาะสรุปจากกูใจตลุกจะต้องการเลี้ยงลูกยาเด้แต่แกสุดท้าย out of the Bible พิเดปะเนาะตบเจ้าจีนักบาลสุกูนี่อันนี้กูตียามั้ยกบ่าวเจ้าขันชีตินี่ต้องกูจีได้ขมาพยาธิอาซาปิวพันเซนลาเดอายาโลสกุลีลาเดขมามิงเกลียเบเนียเลยอัฐาวอามานียาเบพิเดสรุปอัฐาวมาลูเรสวยเนาะอยู่จากบาลเลยมาพิสูจน์บุรุษเรากูเลยตีตายามั้ยสรุปกูเลยตีตายามั้ยกูนี่เลยตีตายามั้ยสลาสวยเนาะอโลสิมปีด้วยအခုလောကကြီးရဲ့ပြဿနာကဘာလဲဆိုကိုကဘသူလဲဆိုကိုတော့မသိဘူးကိုနေရာမှာဘယ်မှာလဲဆိုကိုကမသိတဲ့ခါမှာအရန်ပြဿနာဖြစ်လာတယ်မိသားစုမှာကျွန်တော်ပြဿနာဖြစ်လာတာဖြစ်တယ်တကယ်လဲမင်းကလေးတွေကျွန်တော်ကြားလေးထက်တော်ရအများကြီးရှိပါတယ်ဘယ်လိုပဲတော်ပါစေဖခင်ကတင့်ကိုဦးကောင်းနေရာမှာမထားဘူးဆိုရင်တော့သွားမတဲ့နဲ့ဒါအမင်္ဂလာဖြစ်တယ်ဒီနေ့တော့ကျွန်တော်ဒီ MCC လဲစနစ်ကြော်သွားပြီဆိုတော့ဗောနော်ခဲပွေစားပွေတွေကိုကျွန်တော်တို့နည်းနည်းခေါ်ရအောင်နှုတ်ပဲကျွန်တော်မတိုက်တော့ဘူးเนาะဆိုတော့အဲ့လိုမျိုးခဲပွေစားပွေကျွန်တော်တို့ကစားလာတဲ့ခါမှာအားရှိလာတယ်နှုတ်ပဲဆိုတော့အားမရှိဘူးအတိလာလူမျိုးတွေဟာသေကန်ဒရာမှာတွားနေတဲ့ခိုက်မှာမနာမောက်ပဲစားတယ်မနာမောက်စားနေတဲ့ရွေးကတော့သူတို့ကိုဘုရားသခင်ကရန်သူကြီးကြီးမားမားကိုမတိုက်ခိုင်းဘူးသူတို့တိုက်ခိုင်းတာပါလေအမလက်လူမျိုးတွေပြုတ်ပြုတ်ဆွဆွလေးတွေကိုဘုရားသခင်တိုက်ခိုင်းတယ်ဒါမဲ့ခါနာပြဝင်စားလာတဲ့ခါမှာခါနာအစားစားလာတဲ့ခါမှာ giant တို့ခေါ်တယ်နော်တကယ်ကြီးမားတဲ့ပုံကူတွေတကယ်ထက်မြက်တဲ့သူတွေနဲ့တွေ့ဆုံပြီးမှတိုက်ခိုက်လာတဲ့ကောင်မှတွေ့ရတယ်ဆိုတော့ကျွန်တော်အောင်မြင်ဖို့ရန်အတွက်ကျွန်တော်တို့မှာခဲရင်တဲ့ဟာယာကိုလည်းကျွန်တော်တို့ကလှုပ်ဆောင်ဖို့ရန်အတွက်လိုအပ်တယ်အဲအကြောင်းကျွန်တော်တို့လာမယ့်ဇူလိုင်လ4ရက်နေ့ဆိုရင်တော့ဒီအတင်းတော်က17နှစ်နော်ပြီးတော့17နှစ်မှာကျွန်တော်နှုတ်ပဲတောက်သေးတယ်ဆိုတော့ရှင်မပေတော့ဘူးလေအဲ့ဒါအကြောင်းကျွန်တော်နည်းနည်းဒီနေ့မှာတော့ကျွန်တော်တရားဟောတာမှားလဲမှာပဲနည်းနည်းအာမင်ဆိုမြတ်ဝန်ခံဖို့လက်ခဲ့မယ်ဒါပေမဲ့ဝန်ခံနှုတ်ကပတ်တော်ကဝန်ခံကြည့်ပါတည့်ရဲ့အသက်တာမှာထူးခြားပြီးမှလွတ်မြောက်ခြင်းပေးမယ်ရှင်ယောဟန်ခရစ်ဝန်ခံခြင်းရှစ်မှာကြည့်လိုက်ပါသူနှုတ်ကပတ်တော်ကတင့်ကိုဘာပြောလဲလွတ်မြောက်ခြင်းပေးမယ်တဲ့အမှန်တရားကတင့်ကိုလွတ်မြောက်ခြင်းမပေးဘူးတဲ့တမန်တရားကပဲလွတ်မြောက်ခြင်းဖြစ်တယ်တမန်တရားကနှုတ်ကပတ်တော်ဖြစ်တယ်ဆိုတော့ကျွန်တော်ယုံကြည်သူလို့ပြောလာတဲ့ခါမှာဒီကျမ်းစာကိုယုံတဲ့သူသားသမီးချင်းရဲ့အရာတိုင်းကကျွန်တော်ဒီကျမ်းစာကိုယုံတဲ့အတွက်ကျမ်းစာအတိုင်းကျွန်တော်အသက်ရှင်ဖွင့်ရတဲ့လိုအပ်တယ်ဒီကျမ်းစာအတိုင်းကျွန်တော်အသက်မရှင်ဘူးဆိုရင်တော့မိသားစုမှာရှင်မပေးနိုင်ဘူးအသင်းတော်ထဲမှာရှင်မပေးနိုင်ဘူးကျွန်တော်ရဲ့လုပ်ငန်းဆောင်တာတစ်ခုစီတိုင်းမှာလည်းရှင်မပေးနိုင်ဘူးဒါပေမဲ့ကျမ်းစာကိုမယုံဘူးဆိုတော့ဒါကဂန္ဓာပေါ့ကျမ်းစာလည်းယုံတယ်ခရိယန်လည်းပြောသေးတယ်ဒါပေမဲ့ကိုထင်တဲ့ငါထင်တော့ငါအမြင်တော့my opinion ဆိုတဲ့ပုံစံနဲ့ကျွန်တော်ကတွားဖွေးရအတွက်မဟုတ်ဘူးဆိုတဲ့အကြောင်းကိုကျွန်တော်ဒီနေ့မှာပရမအနေနဲ့ပြောချင်တယ်ဆိုတော့ဖခင်တူတယောက်အနေနဲ့ကျွန်တော်မှာတာဝန်ဆိုတာရှိတယ်ဒါပေမဲ့အဲ့ဒီတာဝန်သိဖို့ရအတွက်ကိုကဘယ်သူလဲဆိုကိုပထမဆုံးသိရမယ်ကိုကဘယ်နေရာမှာဖခင်ခွေးခန့်ထားတယ်လဲဆိုကိုကျွန်တော်ကသိရမယ်ဒီတစ်ခုကိုသိပြီဆိုရင်တော့ကျွန်တော်ကကျွန်တော်ဥကောင်းဆိုတော့ဘာလို့ရမလဲစဉ်းစားနိုင်တဲ့အစွမ်းစားရှိရမယ်မြင်နိုင်တဲ့အစွမ်းစားရှိရမယ်ပြောတတ်တဲ့အစွမ်းစားရှိရမယ်နှုတ်တတ်တယ်လည်းကျွန်တော်ရှိရမယ်
အဲ့လိုပြောတဲ့ခါမှာကျွန်တော်တို့ကငါဥကောင်းမယ်ငါကြိုက်တယ်လို့ပြောမယ်ငါလုပ်တယ်လို့လုပ်ပဲရောက်ရမယ်လို့ကျွန်တော်ပြောချင်တာမဟုတ်ဖျားတခင်ကိုယ်တိုင်ဖန်ဆင်းထားတဲ့ခါမှာအထုံးမကိုဖန်ဆင်းတဲ့အတွက်ကျွန်တော်တို့မှာလူအပ်တဲ့အရာတွေရှိနိုင်တယ်အဲ့ဒါကိုကျွန်တော်တိုင်ပင်နဲ့ဖျားတခင်ပေးတဲ့အထုံးအမနဲ့ကျွန်တော်ကတိုင်ပင်သက်ဖွင့်တယ်မသားမယူအပ်ပါတယ်တချို့မိသားစုတွေဟာငါဥကောင်းပဲဖျားတခင်ခွေးခန့်ထားတဲ့ဥကောင်းဖြစ်တဲ့အတွက်ငါလုပ်တယ်လို့ညဝန်ခံရမယ်ဆိုပြီးမှအတင်းအမျိုးမျိုးနဲ့သလုံးသားချင်းမပြနိုင်ဘူး နေရာကဘယ်မှာနေရလဲမပြည့်စုံတဲ့နေရာဖြစ်တဲ့အတွက်အထောက်မလို့အထောက်မရဲ့အကြံပေးခြင်းတိုက်တွန်းတာတွေကိုလည်းကျွန်တော်တို့ကလက်ခံရမယ်ကောင်းတယ်ဆိုရင်လုပ်ရမယ်မကောင်းဘူးဆိုရင်အော်မိမဒီလိုဖြစ်တယ်ဆိုပြီးမှကျွန်တော်ကရှင်းပြတတ်ရမယ်ဒါမှကျွန်တော်ရဲ့အသက်တာထဲမှာဥပ္ပမှာဖြစ်တယ်ဟုတ်ပြီဆိုတော့ဖခင်တူရဲ့ responsibility အဲ့လိုပြောတဲ့အခါမှာကျွန်တော်က perfect father တော့မဟုတ်ပါဘူးကျွန်တော်မှာပြည့်စုံတဲ့ဖခင်ကျွန်တော်ကိုယ်တိုင်ကလေးလိလာနေစေဖြစ်တယ်ကျွန်တော်ဇနီးထံကနေကျွန်တော်တင်ယူတာအများကြီးရှိတယ်သူရဲ့အထုံးမှလည်းကျွန်တော်အများကြီးလိုအပ်တဲ့ဟာအများကြီးရှိပါတယ်ဒါပေမဲ့ဖခင်နေရာမှာကျွန်တော်နေတက်ဖို့ရတယ်လည်းအမှန်တမ်းရည်ကြည်တယ်ဘယ်နေရာမှာဆိုကိစ္စအများကြီးပေါ်ပေါ်လာတဲ့ခါမှာလည်းကျွန်တော်ကဆောင်ရမယ်ဖြည့်ဆင်းရမယ်စတဲ့အကုန်လုံးဟာကျွန်တော်ကောင်းပေါ်မှာရှိတယ်ဆိုတော့ကိုကျွန်တော်ပြောချင်တာဒီနေ့ကျွန်တော်ဟောနေတဲ့ကျွန်တော်ကိုယ်တိုင်ကလည်းမပြည့်စုံပါဘူးဒါပေမဲ့နှုတ်ကပတ်တော်အတိုင်းကျွန်တော်ကအခုလေ့လာဖို့ရတဲ့ကျွန်တော်ပြင်ဆင်ထားပါတယ်ဟုတ်ပြီလောကကြီးမှာကောင်းတဲ့အရာရှိသလိုမကောင်းတဲ့အရာရှိတယ်ကောင်းတဲ့အရာဟူသမျှအားလုံးဟာကျွန်တော်ကခံယူပြီးမှကျွန်တော်တို့အတွက် apply လုပ်ဖို့ရတယ်အမှန်မှရည်ကြည်တယ်မကောင်းတဲ့အရာဟူသမျှအားလုံးဟာသင်ခန်းစာအနေနဲ့ကျွန်တော်ကကြည့်တတ်ပြီးမှလွဲရှောင်တတ်ဖို့ရတယ်အမှန်မှရည်ကြည်တယ်လောကမှာတစ်ခုကိုအမဲတမ်းသွားတဲ့ရှိပါအဲကြောင့်ကျမ်းစာထဲမှာလည်းဖျားသခင်အဆွေတော်လို့ခေါ်တဲ့အာဗြဟံတို့တချို့သောသူတွေရဲ့အသက်တာကိုကြည့်တဲ့အခါမှာသူတို့ရဲ့အားနည်းချက်တွေမျိုးများစွာကျွန်တော်တွေ့ရပါတယ်သူတို့လည်း perfect မဟုတ်ပါဘူးဒါပေမဲ့သူတို့ရဲ့အားသာချက်ကိုကျွန်တော်ကတွေ့ယူပြီးမှအားနည်းချက်ကိုသူတို့သင်ခန်းစာအနေနဲ့ခံယူပြီးမှလွဲရှောင်တတ်ဖို့ရတော့ဒီနေ့မှာကျွန်တော်ပြင်ဆင်ထားပါတယ်ကပ္ပဦးကျမ်းခန်းကြီး6ကနေ30ထိကျွန်တော်ကြည့်တဲ့အခါမှာဘယ်သူအကြောင်းတွေ့ရလဲဆိုရင်နောဤအကြောင်းတွေ့ရတယ်ကပ္ပဦးကျမ်းခန်းကြီး3ကနေ6ထိကြည့်တဲ့အခါမှာလူတွေရဲ့အသက်တာကိုကြည့်တဲ့အခါမှာဖျားတခင်ကသူတို့ကိုဒီတိုင်းပဲတက်ရှင်ခွင့်ပေးတယ်လောက်ပိုင်ခွင့်ပေးလာတဲ့အခါမှာလူတွေရဲ့နှလုံးသားထဲမှာဘာပဲရှိလဲဆိုတော့စိုးညစ်ခြင်းတက်ပဲရှိလာတယ်ဖျားတခင်ကသူတို့ကိုတက်ရှင်ခွင့်ပေးလာတဲ့အခါမှာတချို့သောသူတွေနှစ်ပေါင်း900 800 900မဲ့သူစလာဆိုတော့900နဲ့60နဲ့9နှစ်တောင်မှတက်ရှင်တယ်1000တော့ဘယ်သူမှမတက်ရှင်ပါဘူးအဲ့လိုဖြစ်လာတယ်ဒါပေမဲ့ကပောက်ချက်ခန်းကြီး6ကိုရောက်လာတဲ့အခါမှာလူရဲ့အသက်တန်းကို120ဖြစ်ဖို့ရတဲ့ဖျားတခင်ကတတ်မှတ်ထပ်လိုက်တယ်လူတွေဦးတရားဆိုင်ပြီးမှလှုပ်လာကြတယ်။နောက်ဆုံးတော့ဖျားတခင်ရဲ့ပလင်တော်ထိသူတို့ရဲ့အပြစ်ကရောက်လာတဲ့အခါမှာဖျားတခင်ကဘာပြောလဲဒီလူတွေကိုငါဖန်ဆင်းမိတာနောင်တရတယ်ဗမာစကားမှာနောင်တလို့ပြောတယ်အင်္ဂလိပ်စကားနဲ့တခြားသောဒီ Hebrew လို့မှာကြည့်တဲ့အခါမှာ regret လို့ခေါ်တယ်ဝမ်းနည်းချီခွေးတယ်အိုးဒီလူမျိုးကြီးလားဆိုပြီးမှဖျားတခင်ကအယံဝမ်းနည်းမိတယ်ဆိုတဲ့အကြောင်းကိုမှတွေ့ရတယ်ဒါမဲ့ဒီနောရဲ့အတ္တကိုပြန်လဲကြည့်တဲ့အခါမှာတာသမီးရလာတဲ့အခါမှာသူကနှစ်ပေါင်း900ဖြစ်တယ်ရီလွန်မှုတဲ့အခါမှာ600ဖြစ်တဲ့အတွက်တချို့တော့တရားဟောစရာတွေကဒီတင်မောတိဆောက်တာနှစ်ပေါင်း120ကြာတယ်လို့ပြောကြတယ်ဒါပေမဲ့ကျမ်းစာထဲမှာတိကျမရှိပါကျမ်းသက်ပုဂ္ဂိုလ်တွေလေ့လာတဲ့အရာဆိုရင်တော့နှစ်သူသားသမီးရလာတဲ့နှစ်ပေါင်း900နဲ့လွန်မှုတဲ့ဆိုတော့နှစ်100လောက်ပဲကြာတယ်ကက်ရှိတဲ့ဆိုတော့ဒီတင်မောတိဆောက်တာတော့နှစ်ပေါင်း50နဲ့85ကြာမှာကြာသွားမယ်အနည်းဆုံး at least 55 years ပေါ့နော်ဒီလောက်ပြီးဆက်ရမယ်ဆိုပြီးမှသူတို့ကထင်မြင်ချက်တွေ opinions တို့ရဲ့ယုံကြည်ချက်တွေကိုကြီးတာကိုမှတွေ့ရတယ်နှစ်ပေါင်း120တော့လုံးဝမဖြစ်နိုင်ဘူးတဲ့ဘာဖြစ်လို့ဆိုရည်လွှဲမှုချင်းဒီတို့ရဲ့ပြက်ကလေးကိုပြန်တွက်တဲ့ခါမှာလုံးဝမဖြစ်နိုင်ဘူးတဲ့ဟုတ်ပြီဘယ်လိုပဲဖြစ်ဖြစ်လူတွေကဒီလောက်ဆိုးရွားရုပ်မာနေပြီးမှအသက်ရှင်တဲ့ချိန်မှာနောဤကဖျားတခင်ရဲ့ရှေ့မှောက်မှာဖြောင့်မတ်တော်သူဖျားတခင်နှလုံးကိုတွေးရှိနိုင်သောပုဂ္ဂိုလ်ဆိုပြီးမှကပ္ပဦးကျမ်းခန်းကြီး6မှာဖျားတခင်ရဲ့နှုတ်ကပတ်တော်ကအတိလင်းပေါ်ပြတာကိုတွေ့ရတယ်သူ့မှာသား3ယောက်ရှိတယ် Sam Hamsberg တို့ကူစီပါရှိလေ
မိသားစုရှိလာတယ်ဒါပေမဲ့ဆမ်ဟမ်ဇ်ဖက်ဒီလေတာသမီမရသေးဘူးအဲ့ဒီချိန်မှာဖယားခင်ကသူ့ကိုစကားတိုက်ရိုက်နဲ့ပြောလိုက်တဲ့ခါမှာကဲတင်းမောတိဆောက်ပါနှစ်ပေါင်း90အနည်းဆုံးကြာမယ်ဆိုတော့အဲ့ဒီနှစ်ပေါင်း90မှာမိသားစုမှာပြဿနာမရှိဘူးလို့ဘယ်သူအာမခံရဲလဲဘာပဲပြောစာဝတ်နေရေးအတွက်လေဖခင်ကိုယ်တိုင်ကရှာရမယ်လှုပ်ရမယ်ပြုလုပ်ရမယ်ဖြစ်လာတဲ့ခါမှာဘယ်လိုမျိုးပြဿနာဖြစ်လာမလဲစဉ်းစားကြည့်ပါဥပမာအဖြစ်အတင်းတော်ထဲမှာတပတ်လို့အပီးရှိတယ်လို့ကျွန်တော်ပြောကြည့်လိုက်မယ်ဖခင်ရဲ့အင်တက်အားတဲ့ပါဝယ်မိခင်ဘယ်လိုလုပ်မှာလဲနည်းနည်းပူချီရှိမှာလေအိမ်ဖူးပေးရမယ်မိဖူးပေးရမယ်ကားဖူးပေးရမယ်အင်ရှောရန်ပေးရမယ်ဘာငယ်ကွေးကွာပြောရမယ်ဘယ်လိုကြည့်လဲဒီတင်းတော်ကလာတော့မှလေဆိုတော့ဒီနော်ရဲ့တက်တာကိုကြည့်တဲ့အခါမှာနှစ်ပေါင်း90ကျော် at least 55 years to spend there အဲ့ဒီသူအချိန်ဖြုံးလိုက်တဲ့အရာလုံးစုံမှာသူ့မှာပြဿနာလုံးစုံစာဝတ်နေရေးကစဖယားကြီးခိုင်းပြီးမှအလုံးစုံထောက်ပံ့ပေးတာမဟုတ်ကူတူကူထားလို့ရတာဖြစ်တယ်သူရဲ့ history ကိုပြန်ကြည့်တဲ့အခါမှာဒါပေမဲ့သူရဲ့အသက်တာကိုအတူယူစရာတခုတော့ကျွန်တော်ဗာလဲဆိုရင်တော့ဖယားခင်ရှင်မှာတောင်းမှတယ်ဖယားခင်ရှီကနေကြားရတဲ့စကားကိုသူယုံကြည်လိုက်တဲ့အခါမှာသူ့ရဲ့အိမ်သားတွေကိုသူတင်ပေးနိုင်တယ်ငါသားဒီလိုဖြစ်တယ်နော်အချွေးမဒီလိုဖြစ်တယ်နော်ဟာမိမဒီလိုဖြစ်တယ်နော်ဆိုပြီးမှသူတို့ကိုတေချာရှင်းပြပြီးမှနှစ်ပေါင်းများစွာသင်္ဘောတိဆောက်ပြီးမှဖယားခင်ရဲ့အမျက်တော်ကိုတွန်းလောင်းတဲ့နေ့မှာလွတ်မြောက်ခြင်းပေးနိုင်သောဖခင်ကောင်းတစ်ယောက်ဖြစ်လာတယ်အာမင်အဲ့ဒါကိုကျွန်တော်တို့တာဝန်ဖြစ်တယ်ဖယားခင်ကယုံကြည်စွာနဲ့အနန္တထားတဲ့ကျွန်တော်မှာသားသမီး2ယောက်ရှိတယ်တကယ်ဆိုတော့9ယောက်ရှိတယ်ကျွန်တော်မှာမလေးရှားမှာ1ယောက် miscarry ဖြစ်တယ်ဒီမှာ2ယောက် miscarry ဖြစ်တယ်စုစုပေါင်း9ယောက်ရဲ့အဖေဖြစ်တယ်ဒါပေမဲ့မြင်တွေ့ရတာ2ယောက်ဖြစ်တဲ့အတွက်အဲ့ဒီ2ယောက်ကိုယုံကြည်စွာတဲ့ကျွန်တော်ကိုအနန္တထားတဲ့အတွက်ကျွန်တော်မှာတရားဗာလဲတာဝန်အပြည့်အဝရှိတယ်အဲ့လိုပြောတဲ့ခါမှာမိန်းမကမှာတာဝန်မရှိဘူးလို့ပြောချင်တာမဟုတ်ဘူးမိန်းမမှာလည်းထုတ်ပန့်ပေးရမယ်မိန်းမမှာလည်းလောက်ပိုင်နိုင်တဲ့အနေအတစ်ခုစီတိုင်းမှာအထောက်ကူဖြစ်ရမယ်မိန်းမသဘောမတူဘူးဆိုရင်လည်းမိသားစုမဖြစ်လာမှာမဟုတ်ဘူးအဓိကအိမ်ထောင်ဦးစီးဟုတ်ပြီနော်ရဲ့အသက်တာထဲမှာလူတွေဘလို့ပဲစွတ်သွမ်းပါစေလူတွေဘလို့ပဲပြစ်မှားပါစေကျွန်တော်မိသားစုမှာကျွန်တော်တို့ကတာဝန်ရှိတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်တယ်အခင်များနေမှာအခါတလေကြရင်ဥသားသမီးတွေဥမိသားစုဝင်တွေတခုခုပြစ်မှားတဲ့အခါမှာအရက်တောက်တယ်ပဲဖြစ်ဖြစ်ဟွာပဲဖြစ်ဖြစ်ကျွန်တော်တို့ဟူလူကြောင့်ဒီလူကြောင့်ဆိုပြီးမှကြုံပြောနိုင်တယ်တော့ရတဲ့တပ်ကြည့်လိုက်ပါစီမာတဲ့ခရစ်ဝင်အခန်းကြီးနဲ့ဆင်းတဲ့လေပိုက်ငယ်30နဲ့ခွန်ကနေ39ထိချင်းခရစ်တော်ယေရှုကပြောလဲဆိုလူသားကြွလာမဲ့အချိန်မှာတော့ဤကာလခက်တော့ဖြစ်လာမယ်ဘယ်လောက်ဆူးနော်လဲဆိုတော့ကြည့်တဲ့အခါမှာအရာဒီစကလုံးကိုကြည့်ချင်အဖြစ်ရတယ်လူတွေဘလို့ပဲပြစ်မှားပြီးမှဖျားရှိမှအပြစ်ကျိုးလွန်ပါစေသူတို့မိသားစုကိုကောင်းကောင်းထိန်းနိုင်တယ်ဆိုတော့တွေ့ရတယ်သူများကြောင့်ကိုကပြစ်မှားတယ်မကိုပြစ်မှားဟိုတနေ့ကျွန်တော်ပြောပြီးပြီလေအရက်တောက်တယ်ဆိုတာဒီအာခေါင်ကိုဘယ်သူပိုင်လဲကိုပဲပိုင်တယ်လာငိုင်ဥမာဆိုတဲ့ဆရာတပါးကေတင်ချင်းရပေးတဲ့နောက်ပိုင်းမှာသူ့ရဲ့အဆွေတွေကသူ့ရဲ့တကယ်ချင်းတွေကအတိအဓမ္မနဲ့သူ့ကိုအရက်ဘုံဆိုင်မှာခေါ်ပြီးမှရက်တုတ်ဖွေးရတဲ့သူ့ကိုထိုင်ခိုင်းတယ်သူ့မဲ့ကြိုက်မယ်ဆိုရင်လည်းသူတို့အဖွေးလိုက်ကြီးဆိုတော့တစ်ချိန်လုံးကစူဖို့စူဖက်တွေဆိုတော့သူတို့ရဲ့အဆွမ်းစားလိုက်ကုန်လုံးတည်တယ်မနိုင်ဘူးဆိုတာတည်တဲ့ခါမှာအဲ့ဒီဘုံဆိုင်မှာဟိုတယ်မှာသူဘာလုပ်လဲဆူတောင်းပလိုက်တယ်ဒီကနေ့ပတ်မှာကျွန်တော်ပြောပြီးနော်ဘယ်လိုဆူတောင်းလဲကိုရောဒီအရက်တောက်ပေးတာနဲ့ရံပွေကြီးကျယ်ဖြစ်စေပါအကုန်လုံးတီးစီပါတတ်စီပါအကုန်လုံးတီးပြီးမှအဲ့လိုမျိုးကိုရောကိုစန့်ကျင်တဲ့ပြစ်ကျိုးလွန်နေတဲ့ကဲတင်ချစ်မရတဲ့ကူလုံးလုံးလေးငရဲမှာပုတ်ပလိုက်ကျွန်တော်တို့ကတော့မတတ်နိုင်လို့တော့ရတာဖြစ်တဲ့အတွက်ကိုရောရင်ခွင်မှာအေးစင်နာခွင်ပေးပါနာမတော့ပဲဆူတောင်းတယ်ဆိုပြီးဆူတောင်းပလိုက်တဲ့ခါမှာဘယ်သူတော့ရတော့မလဲတီးဖို့တော့ဘယ်သူမစကြောက်လေမဟုတ်လားအဲ့လိုတောင်းကြည့်လိုက်ပါဘယ်သူမှတင့်ကိုအဓမ္မနဲ့လုံနိုင်ခွင့်မရှိပါဘူးစာတန်ကလည်းမလုပ်ဘူးဖယားသခင်ကလည်းမလုပ်ဘူးကျွန်တော်တို့ရဲ့အသက်တာမှာဖယားသခင်ကပြီးပိုင်ကျွန်တော်တို့ကိုဆုံးဖြတ်ပိုင်ခွင့်ပေးတယ်
Noah, we meet Dasuku Chidekama. Luri Belobe Pit Mapiago Punga Bima, Julon Base. Tu me Dasuku, Lumio Poya, name you so that Nipom Yazwa. A Nitna Campima, a Nonta Campima, me Dasuku, Lumio Jungle to her, Jews are at parking pit. The town got parking time at Roma Tower Shide. Amen. Nikima, I told my people that I was Shide. The Yakamatashi Jibare. Jonatine, below Sudales or Chidekama. A cool to know Pedogachanogo Tindida, no Gala Keto Masudilo Lepsinina, no? Hello Masudida, that the much no Yasubilo Tienale. No Keto, no Gala Keto Pilaricama, Piargin, Palendoma, Luria, a piku, Shaula, no Mapia Maca Piaga, 2 young Chiturico, they say Bima, Peshabima. Adama Lurigo, Siemens or Tijare. Piarigin got 2 years tan do most let 2 years Kauma Duriha. Loki Ludarine, Soma Puyandre, Betokama, Jonomatan. No, he came a legilator, Kauma Doduha, to the Alrebishi, 2 metasuku, Gangoton in there, 2 metasuku, Lumio, Piarki, and yet Dogane, Lumio Puyandre, Pierkin, Pure Dine, Los of him, Pitasu, a young Dango, Lunging, Chanda, when Pida could not be our. Number 2. Number 70 here, or whatever, so I out to know Yung Chituri. Ibitari, Pidetre. Number 2 Nima. Kabaujan Kanchi Seneca and Nessetica, but do a jump to Yaris, Abraham. Abiha a jump to Yare. Teraga Tato Yoshide. A Tato Yo taken Abraham Ka Piarkin at 2 Jika Pade, Ogudia Pilla. Karanga, so seen it. Song Dware Kama, Tuma Tadi Oshide, Tutana Megan, Loda Locore. And Loda Gale to a poor a money. So a poor a money in Abraham a poor to a pay, they run it to do Nila de Kama. Payari King got Abraham Kola de Kama. Loda Gule, to Yinquema, Chipian Lade, to me, and he appeared to Ta Muisa Talepside, to go lep your animal, like water. Abraham had the Taguchide Kama Tumale Anech Nyai Shibare. Ubuma Absi Piarki Atano Guchabima to Besigu Twaya Mamati Bene Kisa Pubima Asa Gamba Jenny Jonyare Tuma Jonyai Shide sit let the Kainane Pogu my Blaushile Toyane the Sene Shi Uside a tuta dinora Kumanduri Minga Pada ma easy 9 Kumanduri Fide Marine Tadi Bono, the American Mother Gumandu Matondo Marine Telecore. So, hello Kumandu, that is sis, the Toyane, the Sene, she would dream when 9 a child Yashi Matroma, Tadami Gushi Shiuma, Mitasu Gushi Shiuma, le? So, Blam Yamale, the TG. So, Sabu Taupu. Ma a keke chong la de kama, Gabaujan Kanchi, send a pang at the Selokan Pachilaba, Bear Yodole, Egypt Pigu Yadore, Echo Dopima Yadwa, Tuzanego Yan, that dread was swinging there. Emma Belube Pipi, not a look at the gate to go gowns on there, parking, you know. Hello, Milk Cabello Jagas, Cabello below Lomele. What up? So we must have your gong lame, no. Sarah, she might be there. Eh, Echo to Ludiga, the cuckoo. Kamya Jamie and Nangi Malobang up your man, and let Elobe won't come. Obi Parobajia, Pila de Kama, who let the ball jar. Not not him at Tundwara, 2 children of Piola Kama at the Brahma chair. Dudia Chetrochi de Kama. A Himalexi Male. A Himaleka. Do with the Bob and Jabian. Abimelech. Kabaujan Kajin say, Spang at Tigan necessity Pajilaba. Iraminji, a Himaleka, who's an equal till they come. Hatabdule, man. Rasulas were tame by later. The car be Maramo, who's a nigger been a happy male, Nakai Yamsara. Hello, Musin of Belumole, Yojinaga.
သူ့ရဲ့အားနည်းချက်တွေညော့များစွာရှိပါတယ်ယုံကြည်ခြင်းရဲ့ဖခင်လို့ကျွန်တော်တို့ပေါ်နေရတဲ့အာဗြဟံကယုံကြည်ခြင်းမရှိလို့အီဂျစ်ပြည်မှာလည်းရောက်သွားပါတယ်ဒါပေမဲ့ I know whom I have believed it နော်ငါဘသူကိုယုံကြည်ပြီးမှဘသူကိုကိုးစားလို့ဆိုငါသိတယ်ဆိုပြီးမှသူရှောက်လန်းတဲ့ဖခင်တယောက်ကသူ့ရဲ့ယုံကြည်ခြင်းကိုသူနဲ့သက်ဆိုင်တဲ့မိသားစုအားလုံးကိုသူလွှမ်းမိုးတယ်လောသလမ်းခွဲသွားတယ်ဒါပေမဲ့သူဘသူကိုယုံကြည်တယ်လဲဆိုတာကိုသူကောင်းကောင်းသူမွေးစားသားလို့ကျွန်တော်ခေါ်လို့ရတယ်လောသကိုလည်းသူတုံကောင်းတုံတင်ရတယ်Sodom and Gomorrah မြို့မှာရောက်သွားတဲ့အခါမှာလောသကသူများခဲ့တော့ပြစ်မှားတဲ့သူမဟုတ်ဘူးသူဟာဖြောင့်မတ်တဲ့သူဖြစ်တယ်ဖြောင့်မတ်တဲ့သူဖြစ်လို့ဘုရားသခင်ကလည်းအဲ့ဒီ Sodom နဲ့ Gomorrah ကိုတရားစီရင်တဲ့အခါမှာရွေးနှုတ်ခြင်းအားရတာကိုမတွေ့ရတယ်ဘယ်မှာတွေ့ရလဲဆိုရင်ဒီပိတရုဒုတိယစာဆောင်ခန်းကြီးနှစ်အပိုင်ငယ်ခေါ်မှာပြန်ကြည့်လိုက်ပါဖြောင့်မတ်တဲ့သူဖြစ်တဲ့အတွက်ဘုရားသခင်ကသူ့ကိုရွေးနှုတ်လိုက်တယ်ဆိုတာကိုတော့တွေ့ရSo အလောက်ထိတောင်မှသူ့ရဲ့သူနဲ့တက်ဆိုင်တဲ့သူဟူသမျှအားလုံးကိုလွမ်းမိုးနိုင်တဲ့သူ့ရဲ့ယုံကြည်ခြင်းကိုလွမ်းမိုးနိုင်တဲ့ပုံကိုဖြစ်တယ်အခုချိန်မှာကျွန်တော်ဖခင်တွေကိုကိုမေးကြည့်လိုက်ဘယ်သူမှမမေးနဲ့ကိုရဲ့ယုံကြည်ခြင်းကိုသားသမီးတွေရောကျွန်တော်လွမ်းမိုးနိုင်ရလားကိုဇနီးရောလွမ်းမိုးနိုင်မလားကိုနဲ့တက်ဆိုင်တဲ့လှုပ်ဖို့ဆောင်ဖက်တွေကိုလွမ်းမိုးနိုင်မလားအာဗြဟံကတော့သူ့ရဲ့အိမ်သားတွေအားလုံးကိုလွှမ်းမိုးတယ်အများကြီးကျွန်တော်မပြောတော့ဘူးလောသကိုလွှမ်းမိုးတယ်ဤမြတ်မကအခန်းကြီးကျွန်တော်ကြည့်မယ်ဆိုရင်တော့အခန်းကြီး24ကြည့်တဲ့ခါမှာဘန္ဒါဆူဆိုတာသူ့ရဲ့စီးစိမ်အားလုံးကိုတာဝန်ယူတဲ့ပုံကိုတယောက်ရှိတယ်အကုန်လုံးအပ်လိုက်တယ်သူ့ဇနီးဆာရာလည်းသိသွားပြီIsaac ကလည်းအရွယ်ရောက်လာတဲ့အခါမှာအဗြဟံကပြောလဲဆိုရင်ကဲငါအသားအတွက်နင်းမိမသွားရှာပေးလိုက်တယ်ခုတော့မလွယ်ပါနဲ့မလွယ်တဲ့ပုံကနော်သူများတို့ရှာဖူးဆိုမလွယ်ဖြစ်ပါမလားဖြစ်တယ်အတူချုံးနဲ့ပြောမယ်ဆိုရင်တော့ကျွန်တော်တို့အခန်းကြီး24အပိုင်ငယ်စနစ်ကတဲ့14ကျတော့ကြည့်တဲ့အခါမှာအဲ့ဒီဘန္ဒါဆူကဆုတောင်းတယ်ဘယ်လိုဆုတောင်းလဲအာဗြဟံရှင်မှာယေရှုပြုတဲ့အာဗြဟံယုံကြည်တဲ့ဘုရားဒီနေ့ကိုရောကိုဆုတောင်းတယ်ဣဇက်အတွက်မိမရှာတဲ့ခါမှာဒီလိုဖိကိုဖိရမယ်ကိုရောပေးနိုင်တယ်ဆိုကျွန်တော်ယုံကြည်တယ်ဆိုပြီးမှသူဆုတောင်းတဲ့အတိုင်းသူသွားလာလို့ရှာတဲ့အခုစီတိုင်းမှာဘုရားခင်ကအဖေပေးတယ်ဆိုတဲ့အကြောင်းကိုဒီမှာတွေ့ရတယ်ကျွန်တော်တို့ဆိုဘယ်လိုလုပ်မလဲဖွာထားမယ်နော်ဟုတ်မလားမဟုတ်ဘူးလားမဟုတ်စကားလေးနဲ့ချိုးစကားကောင်းတယ်လှတယ်ချောတယ်မျိုးနဲ့ကျွန်တော်တို့ကရွေးကောင်းရွေးလိုက်မယ် तू ကဘယ်လိုနဲ့ရွေးတယ်ဆိုတော့ဆူတောင်းခြင်းနဲ့ရွေးတယ်ဒီဆူတောင်းခြင်းကဘယ်သူစီကနေ तू အတုခိုးလဲဆိုအာဗြဟံစီကနေအတုခိုးတာကိုကျွန်တော်တွေ့ရတယ်သူရဲ့ဘန္တာဆူဆိုတော့ကျွန်တော်ကြည့်မယ်ဆိုရင်တော့အာဗြဟံဟာသူ့အိမ်ထောင်ရေးမှာကျွန်တော်ကြည့်မယ်ဆိုရင်လည်းသူ့ဇနီးကိုတစ်ခါပြစ်မှားတဲ့ပုံစံတယောက်ဖြစ်တယ်ယုံကြည်ခြင်းမှာလည်းတစ်ခါလေကျန်ရော့ဒီမှာဘုရားခင်ကိုကူးဝဲတဲ့ခါမှာလည်းအိမ်ငိုက်တဲ့ပုံစံတယောက်ဖြစ်တယ်ဒါပေမဲ့သူဘသူကိုယုံကြည်တယ်လဲဆိုတာကိုသူကောင်းကောင်းမွန်မွန်သိပြီးမှသူသိယုံတာမှာကသူ့ရဲ့ယုံကြည်ခြင်းဟာသူနဲ့သက်ဆိုင်တဲ့ပုံစံအားလုံးအိမ်သူအိမ်သားနဲ့သူ့ရဲ့ relative ဒီအကုန်လုံးကိုလည်းသူလွှမ်းမိုးနိုင်တဲ့ပုံစံဖြစ်တယ်အဲ့လိုမျိုးဖြစ်ဖို့ရတဲ့ဘုရားခင်ကကျွန်တော်တို့ကိုရှိတယ်ဆိုကြကိုဒီနေ့ဖခင်မြတ်နေမှာကျွန်တော်ပြောချင်တယ် number 3အဘူယောဘမိသားစုအတွက်မိမိရဲ့အချိန်ကိုပေးပြီးဘုရားတရား၌မှုလျော်ရန်တွင်တင်ပေးသောဖခင်ဖြစ်တယ်ဟုတ်ပြီဒီနေ့အမေရိကန်မှာကျွန်တော်ရောက်လာတဲ့ခါမှာအချိန်ကလူရတယ်တခါလေကြောင်ဖုန်းလိုင်းတော့ဖုန်းတော့မကင်အားတဲ့ချိန်ရှိတယ်သမင်းစားဖို့တောင်မှမိတဲ့ချိန်ရှိတယ်မိရအောင်ဆောင်တဲ့ချိန်လည်းရှိတယ်အဲ့လောက်အချိန်ကိုကျွန်တော်လူရတဲ့နိုင်ငံမှာကျွန်တော်ရှင်းတန်လာတဲ့ခါမှာမိသားစုအတွက်အချိန်ပေးဖို့ရအင်မတန်မှရည်ကြီးတယ်ခက်ခဲလာတယ်
ဆိုတော့ကျွန်တော်မိသားစုကမตายရနိုင်တဲ့အရာကတော့ဘာလဲဆိုရင်တော့နံပါတ်1ကျွန်တော်ရဲ့အချိန်ကိုမိသားစုအတွက်မပေးလို့ဖြစ်တယ်ပေးလာတဲ့ခါမှာလဲကျွန်တော်ဘယ်လိုပြရမလဲဖရားတရားနဲ့ကျွန်တော်ဘယ်လိုနဲ့မှွေလျော်ရမလဲဆိုကိုယ့်ရဲ့သားသမီးဇနီးတွေကိုလည်းကျွန်တော်တုံသင်ပေးရမယ်ပြီးတော့တခါတလေကျကျွန်တော် birthday တွေကိုရှိတယ်ဒီနိုင်ငံမှာဆိုတော့ birthday ဆိုအရာတော့တန်ဖိုးထားကြတယ်သားသမီးတွေကလည်းမိဘတွေရဲ့ birthday တာမကအိမ်နေနာချင်းကျောင်းနေကျောင်းဖက်တွေမှာ Sunday school မှာရှိတဲ့ကလေးတွေအားလုံးရဲ့ birthday တော့မတို့သိတယ်ဆိုတော့သူတို့ birthday ကိုဂျောဘာကလည်းသူ့ရဲ့သားသမီးတွေကိုလှုပ်ပေးပြီးမှအချိန်ပြီးမှဘာလို့လဲရစ်ပူဇော်ခြင်းပြုတယ်သူ့သားသမီးတွေကဖျားရဲ့အရှိမောက်မှာပြစ်မှားမှာဆူလို့ပြောချင်တာကဖျားဝစ်နိုင်ဘလူးမွေလျော်ရမလဲဆိုတော့ကိုတုံတင်သေးပြီးတဲ့ပုံကူဖြစ်တယ်ဒါပြီးအချင်းစာရိတ်တဲ့နော်ကျွန်တော်တို့ရဲ့ဗီဇာကစူးနွန်းတဲ့ဗီဇာစီဗီဇာဖြစ်တယ်မတွင်တင်ဘူးမဆုံးမဘူးဆိုဒီကလေးကအလူလူနဲ့သူ့နဲ့သူဘယ်တော့မှကောင်းလာမှာဘူးအကြောင်းကျွန်တော်တို့သားသမီးတွေကိုလည်းဆုံးမတွင်တင်ဖို့ရအတွက်ဘရောမတ်ထဲမှာအများကြီးပေါ်ပြတာလူအရင်ဘာလို့သုံးခိုင်းလဲဒုတ်ချောင်းနဲ့သုံးခိုင်းတယ်ဆိုတော့ဖခင်ကဖယားခင်ဘိတ်တိတ်ထားအိမ်ထောင်ဦးရှိဖြစ်ဖို့ရအတွက်ဖယားခင်ဘိတ်တိတ်ထားတဲ့ပုံကူဖြစ်တဲ့အတွက်သားသမီးတွေရဲ့နှလုံးသားထဲမှာအလူလူနဲ့ဖခင်ကိုကြောက်ယွန်းချစ်ခင်လေးစားသူတို့ကကြည်ညိုတယ်ကြောက်လဲကြောက်တယ်မိဘနဲ့ဘာမှအမေကတော့ချစ်တယ်ပြီးတော့ခင်လဲခင်တယ်ဒါပေမဲ့တိတ်မကြောက်ဘူးတခါအော်လဲသူတို့ခိတ်သိတ်ခယူမဆိုင်ဖခင်ဟေးဆိုတော့အရန်ကြောက်တယ်ကိုဘာမှမလုပ်ဘူးလေအဲ့ဒါကဘယ်က power လာလဲဖယားခင်ထံတော်မှာလာတဲ့ power ဖြစ်တယ်အဲ့ဒီ power ကိုကျွန်တော်တို့ကအသုံးပြုပြီးမှဖယားခင်ဘုန်းတော်ရှာဖွေရအတွက်ဖြစ်ရအဲ့ဒီဘိသိက်ချစ်ခါနဲ့ကျွန်တော်တို့ကိုမိသားစုကိုအချိန်ပေးရအောင်ဘယ်လိုသက်ရှင်ရမလဲကျွန်တော်မိဘကျွန်တော်ပြောခဲ့တဲ့အရာကအခုထိကျွန်တော်မပေးတာမြန်မာနိုင်ငံမှာတော့စားတော့ခက်တယ်လေသူများရှိမှမင်းစားတဲ့ခါမှာအယမ်းစားတွေဖြစ်စေစားချင်တဲ့အရာဖြစ်စေလူပြီးမှမစားနဲ့တဲ့ဒီတခါစားခြင်းအဖြစ်တင်းရဲ့ခန္ဓာကိုကြီးထုတ်ဖွင့်ပြပြီးမှပြောင်းလဲသွားမှာမဟုတ်ဘူးဒါပေမဲ့ပြောင်းလဲတာကနစ်နာမဲ့တက်လုံးပြောင်းလဲသွားမယ်တဲ့ဘာလဲအစားကြီးတယ်လူပြီးမှစားတတ်တဲ့ပုံကိုဆိုပြီးမှသူများနဲ့ကိုရှောင်သွားမယ်ဒီအတွက်စားတော့ခါတဲ့ခါမှာလဲချင်းပါဆိုပြီးမှကျွန်တော်ပြောမြန်မာနိုင်ငံမှာတော့ဒီမှာတော့ကျွန်တော်ကြိုက်တယ်လို့စားလို့ရတယ်ဘာမှမဖြစ်ပါဘူးဘယ်လိုပဲဖြစ်ဖြစ်မဖြစ်လေကိုသားသမီးတွေကိုအစားတောက်တွေကိုလည်းကျွန်တော်တုံတင်ပေးရမယ်ဒီနိုင်ငံမှာပေါ်များလာတဲ့ခါမှာဒီတချို့သောကလေးတွေဟာကျွန်တော်သားသမီးတွေကျွန်တော်ပြောတယ်ဒီအရာကိုစားမလားစားတယ်စားကုန်စားမစားဘူးမကုန်ဘူးဆိုပြန်ထားတခြားဒီအကူမကုန်တဲ့ရွေးတင်ဘာမှမစားရဘူးလို့ကျွန်တော်ပြောတယ်အဖြစ်လို့လဲဆိုဒီမှာတော့ waste အများကြီးရှိရလေဒါစားတယ်မချိုင်တော့ပြန်ထားတယ်ခပ်စားတယ်ပြန်ထားတယ်ပြန်စားတယ်စိတ်တဟာအများကြီးစားတယ်အဲ့လိုမျိုးဖြစ်သွားမှာနော်ကျွန်တော်ပြောတယ်မြန်မာနိုင်ငံမှာကျွန်တော်တို့ပပတော့မွေးဇာတိကိုကြည့်လိုက်ပါဘာမှမှာသားစရာတုပ်စရာမရှိဘူးဂျေဇုတော်ကျွန်တော်ဒီနေရာမှာရောက်ရှိပြီးမှကျွန်တော်တို့ဘုရားခင်ကပြေဝါစွာစားဖို့တော့ပေးခဲ့တယ်ဒီအစားတုပ်တွေမြန်မာပြည်မှာကျွန်တော်စားလို့မရဘူးပြန်ဆင်းရဲတယ်ဒီအတွက်တင်ကြိုက်မကြိုက်တင်စားပြီးမှစားလာတဲ့အစားအတုပ်ကိုနေကောင်းစားရမယ်ဆိုပြီးမှကျွန်တော်သားသမီးကိုကျွန်တော်ပေးတယ် Apple စားတယ်မကြိုက်ဘူးပြန်ထားတယ်လိမ္မော်ပြန်စားတယ်မဆိုင်ဘူးပြန်ထားတယ်အဲ့မျိုးဆိုတော့ဘာဖြစ်သွားလဲ waste ဖြစ်သွားတယ်အကြောင်းကိုယ့်ရဲ့သားသမီးတွေကိုလည်းကျွန်တော်တွင်တင်တတ်ဖို့ရတယ်လို့အချိန်ပေးပါတွင်တင်ပေးပါကစားစရာရှိလဲ friendly ပေါ့နော်မိတ်ဆွေခဲ့တော့ကစားပေးပါကျွန်တော်သားနဲ့သမီးဆိုတာဘယ်လောက်ကစားလဲအပေါ်မှာတက်ဟွာခုန်ဒီဟာခုန်တခါကျရင်တို့ဗာလဲအပေါ်မှာရှိပြီးမှအဲ့လိုရှိခဲ့တယ်ကျွန်တော်လုပ်ပေးပါတယ်ဘာဖြစ်လို့လဲဆိုရင်းနေဖို့လဲလိုအပ်တယ်ဖခင်ကချင်းတက်လို့ကျွန်တော်နေဖို့မဟုတ်ဘူးလေတို့ကြောက်တာတော့ကြောက်ပါတယ်ဒါပေမဲ့ friends မိတ်ဆွေခဲ့တော့ဒီတပ်ပွင့်တယ်လိုအပ်တယ်လို့အချိန်ပေးဖို့ရတဲ့အင်မတန်မှရည်ကြီးတယ်အချိန်မပေးဘူးဆိုရင်တင်ဦးလာတဲ့အခါမှာအခုနှစ်ချောင်းနဲ့အသက်ရှင်နှစ်ချောင်းနဲ့ကျွန်တော်တို့သွားနေတဲ့အချိန်မှာအချိန်မပေးဘူးဆိုရင်သုံးချောင်းနဲ့လေးချောင်းနဲ့ကျွန်တော်သွားနေတဲ့အချိန်မှာတို့အချိန်ပေးရမှာမဟုတ်ဘူးနော်မထားပါအားကြောင့်ယောဘကတော့သူ့သားသမီးတွေကိုအချိန်ပေးတယ်
ဘုရားတရားမှာပွင့်လျော်တတ်ပွင့်ရတဲ့အမဲတွန်တင်ပြီးမှဆုံးမတဲ့ဖခင်ကောင်းတယောက်ဖြစ်တယ်ဆိုတော့ကြောက်ကြမှာတွေ့ရတယ် Number 4တမန်တော်ဝတ္ထုခန်းကြီး73ထဲမှာဘုရားသခင်နှလုံးသားကိုပိုင်ဆိုင်တဲ့သူမို့ဆိုနှလုံးသားခဲ့သို့ရှိသောပုဂ္ဂိုလ်ဟာဘယ်သူလဲဆိုရင်ဒါဝိ David the book of Acts chapter 22ကိုကြည့်ရခါ a man after God's own heart ဒါဝိကိုကြည့်တဲ့အခါမှာသူ့ရဲ့အားနည်းချက်တွေမြောက်များစွာရှိပါတယ်သူ့မယားကိုလည်းပြစ်မှားတယ်သူ့လင်ကိုလည်းစစ်မြေပြင်မှာတပ်ပလိုက်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်ဒါပေမဲ့ဖျားသခင်ကဘာလဲငါစိတ်နှလုံးနဲ့ငြိမ်ဝတ်သောပုဂ္ဂိုလ်ယေရှုရဲ့သားဒါဝိဆိုပြီးမှကျမ်းစာထဲမှာအတိတ်တွေ record လုပ်ထားတဲ့ပုဂ္ဂိုလ်ဟာပုဂ္ဂိုလ်ရဲ့တက်တာကိုပြန်ကြည့်အောင်ဆောလူတည်သွားပြီးနောက်ပိုင်းမှာ9နှစ်လောက်အချိန်ကြာမြင့်စွာဒါဝိအဖွဲ့နဲ့ဆောလူအဖွဲ့တွေကိုပြန်တိုက်ကြတယ် Second Samuel တို့ပြန်ကြည့်တဲ့အခါမှာ chapter 3 chapter 1 chapter 2 chapter 3ကိုကြည့်တဲ့အခါမှာခန်းကြီး1နဲ့3ကိုကြည့်တဲ့အခါမှာ Abner ဆိုတဲ့စစ်ဘူကြီးကဒါဝိဒ်ကိုငါမနိုင်တော့ဘူးလို့သူသိတဲ့အခါမှာလင်းဝင်လာဒါဝိဒ်ရှင်မှာအတင်းပါလာတယ်ကဲငါတို့ဘယ်လိုပဲဖြစ်ဖြစ်အချိန်တုန်းကတော့ဆောလူကြောင့်အခြေအနေမျိုးမျိုးကြောင့်ငါဥဆောင်ပြီးမှဒါဝိဒ်မင်းကြီးကိုတိုက်ခဲ့ပါတယ်ဘယ်လိုပဲဖြစ်အခုချိန်မှာတော့တယောက်နဲ့တယောက်မဲသားဖွဲ့ပြီးမှအစည်းတစ်လုံးနဲ့ကျွန်တော်နေရအောင်ဆိုပြီးမှ Abner ကဒါဝိဒ်ကိုကြားပြောလိုက်တယ်ဒါဝိဒ်ကလည်းကောင်းပြီလေတုတ်တော်ငါရဲ့ရီစာဦးပထမဆုံးငါရဲ့ဇနီးဖြစ်တဲ့ဆောလူရဲ့သမီးမိခလာကိုငါရှင်အရောက်မပို့ဘူးဆိုရင်နင်းနဲ့ငါတွေ့နိုင်စရာအကြောင်းမရှိဘူးဆိုတော့ကျွန်တော်တို့ဆိုရင်တော့တော်ပါပြီကွာဘယ်လိုပဲဖြစ်ဖြစ်ငါမှဇနီးဒီလောက်ရှိပြီလို့ချိန်ကောင်းပြောလိုက်မယ်နော်အဝိကတော့သူ့ရဲ့မေတ္တာတရားကရော့မသွားတတ်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်ဖလစ်စတင်းတို့ရဲ့အရေးပြားတရားနဲ့ငါဝေယူထားတဲ့ငါရှစ်မြက်လို့တဲ့ဆောလူရဲ့သမီးငါရှိမှမရောက်ဘူးဆိုရင်တော့နင်းနဲ့ငါတွေ့စရာအကြောင်းမရှိဘူးမိခလာကိုရင်ဆုံးငါရှိမှယူလာခဲ့ကောင်းပြီလေဆိုပြီးမှသူယူလာခဲ့ပြောချင်တာကသူ့ဇနီးပေါ်မှာမေတ္တာတရားကိုပြည့်ဝထားတဲ့ပုဂ္ဂိုလ်အချင်းနေမျိုးမျိုးကြောင့်ဝေးကွာရပါစေအချင်းနေမျိုးမျိုးကြောင့်ခွဲခွာရပါစေသူရဲ့တန်ရောရှင်သူရဲ့မြင့်တာကရောမသွားတဲ့ပုဂ္ဂိုလ်တယောက်ဖြစ်လာတယ်။ဒီဖက်ခါကြီးငါအပိုင်ငယ်20နဲ့ငါကိုကြည့်တဲ့အခါမှာယောက်ျားတွေပါလေမိန်းမကိုချစ်တတ်ရမယ်။အရင်ကရေးစားဘဝမှာကြောက်ချစ်တတ်တဲ့ကဲတော့တခါတည်းလူသားဖြစ်နေအားထုတ်နေတာကြာလာရင်ဘာဖြစ်လဲအကုန်လုံးတည်လာတဲ့ခါမှာဟာဒီလူကြီးလားချင်းလိုက်တယ်နော်ဒါမဲ့ဖျားတခင်ရဲ့စိတ်နှလုံးကပါလဲဆိုတော့ဘလို့ပဲကျွန်တော်တို့ကသူ့ကိုလမ်းလွှဲသွားပါစေသူ့ရဲ့မေတ္တာကမပြောင်းလဲတဲ့ဒါဝိပရမအိုးဆုံးသူ့ရဲ့ဇနီးတဲ့ဖြစ်တဲ့မိခလာကိုငါရှင်ပြောင်းအပြည့်ယူသူ့ရဲ့မေတ္တာတရားသူ့ရဲ့တန်ရောစင်ကမကုန်ခံဘူးဆိုတော့အားကြောင့်အခုအိမ်ထောင်ပြုမဲ့လူပြူတွေလဲချစ်တဲ့စိတ်အပြည့်ဝငါမထားနိုင်ဘူးဆိုရင်ကျွန်တော်တို့အိမ်ထောင်မပြုတ်တာပဲကောင်းတယ်သူနေ့လည်းကောင်းပဲနှုတ်ကပတ်တော်အတိုင်းမင်္ဂလေးတွေအိမ်ထောင်ပြုတ်မဲ့သူတွေပေါ့နော်နှုတ်ကပတ်တော်အတိုင်းကျွန်မဝန်ခံပါမယ်ဘယ်လောက်ပဲကျွန်မရဲ့ယောက်ျားကညံ့ပါစေမတော်ပါစေဘယ်လိုပဲဖြစ်ပါစေသူ့ရဲ့အောက်ဆိုးခြင်းကိုငါမဝန်ခံနိုင်ဘူးဆိုယောက်ျားမယူနဲ့ဒါအမင်္ဂလာဖြစ်တယ်ဘယ်လိုပဲဖြစ်ကျွန်မကဝန်ခံပါမယ်ဆိုတဲ့နှလုံးသားနဲ့တွားကြည့်လိုက်ပါမိသားစုမှာပျိုးရွှင်ခြင်းဝမ်းမြောက်ခြင်းအောင်မြင်ခြင်းအလိုလိုလာပြေးသားဖြစ်တယ်မြတ်ခေါ်ဖိတ်ချမလို့ဘာဖြစ်လို့ကျွန်တော်မိသားစုမှာမပျိုးရွှင်နိုင်လဲဆိုတော့နှုတ်ကပတ်တော်ကိုကျွန်တော်ကစန့်ကျင်လို့ဖြစ်တယ် My opinion I think that one is maybe better for a few minutes or a few years ဒါပေမဲ့နှုတ်ကပတ်တော်က forever ဖြစ်တယ် Amen ဆိုတော့ကျွန်တော်ရဲ့တက်တာထဲမှာဘယ်လိုပဲကိုကတော်ပါစေဘုရားသခင်ပြောတဲ့အတိုင်းအောက်ဆိုးခြင်းကျွန်တော်ခံရမယ်။ယောက်ျားတွေကလည်းကိုမိန်းမကိုချစ်တတ်ရမယ်။ချစ်ပြီဆိုရင်တော့
သူ့ကိုကျွန်တော်ကအလိုလိုက်တယ်တိုင်ပြင်းတယ်ကိုယ်သဘောနဲ့ကိုယ်ဘယ်တော့မှမလုပ်ဘာဖြစ်လို့လဲအဲ့ဒါမေတ္တာတရားဒါဝိမင်းကြီးရဲ့တာကိုပြန်ကြည့်တဲ့အခါမှာဖျားတခင်နှလုံးသားရှိသောပုဂ္ဂိုလ်ဟာသူ့ရဲ့မေတ္တာကမလျော့တဲ့အကြောင်းကိုနှစ်ပေါင်းများစွာအချီးနှမျိုးမျိုးကြောင့်ခွဲခွာပြသူတပါးရှင်ခွဲမှာရောက်သွားတော့များလဲသူကပြန်လိုချင်တယ်ပြန်ရအောင်ယူချင်တဲ့ပုဂ္ဂိုလ်ဖြစ်တယ် Second Samuel chapter 3မှာကျွန်တော်တွေ့ရတယ်နှစ်ရာခန်းကြီး3မှာနှစ်ရာခန်းကြီး18ကိုကြည့်တဲ့အခါမှာသူ့သားအရင်ဖြစ်တဲ့အဘဆလုံကသူ့ကိုအတီးတပ်ဖွေရတဲ့မျိုးမျိုးနဲ့ကြံစီသူ့ရဲ့ရာဇပလင်ကိုလည်းသူထိုင်ပလိုက်တယ်ပြီးတော့သူ့ရဲ့မယငယ်တွေကိုလည်းသူများရှိမှာကင်းလင်းပင်ကြီးမှာသူပြစ်မှားတယ်တနေ့တော့ဒါဝိရဲ့အဖွေနဲ့အဘဆလုံရဲ့အဖွေကိုတိုက်ခိုက်ပြီးမှအဘဆလုံဖွေတော့တုံးရှုံးတယ်အတူချုံနဲ့ကျွန်တော်ပြောတဲ့ခါမှာတည်သွားတယ်အဲ့ဒီအဘဆလုံအဖွေလည်းအများကြီးတည်တယ်လို့သူ့ဖွေမှလည်းတည်တယ်လို့ရှိတယ်ဒါပေမဲ့အခန်းကြီး18ကိုရောက်ကြည့်တဲ့အခါမှာ Second Samuel chapter 18ကိုကြည့်တဲ့အခါမှာဘာတွေ့ရဆိုလဲဒါဝိမင်းကြီးဟာငိုကြွေးတယ်။အော်အဘဆလုံငါသားနေကူစံငါမတီပါလားကွာဆိုပြီးမှသူခါတီနဲ့သူ့နှလုံးသားတဲ့ကငိုကြွေးတယ်ကိုမှတွေ့ရ။အဲ့ဒီချိန်မှာယောဘကပါပဲယောဘက get up အဲ့ဒီအဘဆလုံကြောင့်ငါတို့စစ်သားတွေအများကြီးရှုံရတော့တာမကအခုခမည်းလဲယာဇပလင်ကိုပျောက်သွားမဲ့အလားလာဖြစ်လာတာသူတည်တာကိုခမည်းဝဲမတာဘဲနဲ့မဟုတ်လဲငါတို့အောင်မင်းတာကိုဝဲမတာဘဲနဲ့သူ့အတွက်ငိုကြွေးရတာလားမျက်နှာသွားတဲ့ဒီလိုမနေနဲ့လို့သူ့ကိုပြောလိုက်တဲ့ခါမှာသူပြန်ပြီးမှနှလန်ပြန်ထိုးတာကိုမှတွေ့ရတယ်ပြောချင်တာကအဘဆလုံသူ့ရဲ့သားအရင်ကိုဘယ်လောက်ချစ်တယ်လဲကိုသားသမီးတွေတခုခုပြစ်မှားပြီသားအဖြစ်ဆွန့်လွတ်ခြင်းသမီးအဖြစ်ဆွန့်လွတ်ခြင်းဆိုပြီးမှဖခင်တွေတို့တရင်စာထဲမှာကြုံရတာအများကြီးကျွန်တော်တွေ့ရတယ်ကျွန်တော်ရဲ့ဝတ်တရားကဘာလဲဆိုတော့ချစ်တတ်တဲ့နှလုံးသားအရှင်ဂရိတ်ကကျွန်တော်တို့ရှိခဲ့တဲ့တန်ရောစင်ကိုမပြုတ်ဖြတ်ပူရန်အတွက်ဒီမတန်မှရည်ကြည်တယ်ဒါဝိခဲ့သို့အရှင်ကချစ်တဲ့တန်ရောစင်ကိုတကူအတိုင်းသူချစ်တတ်တဲ့စိတ်မျိုးရှိပူရန်တဲ့ဖခင်တိုင်းမှာတာဝန်ရှိတယ်ဆိုတော့ကျွန်တော်ပြောချင်တယ် number 5မှာတော့အကောင့်ဖက်ကညာရှိတယ်လို့စုဘက်ကတော့တွေ့ရအောင်တပောက်ကျန်ခန်းချစ်စနစ်ကနေဟုတ်စက်တိလောက်ကနေကျွန်တော်တွေ့ရတယ်ဘသူရဲ့နာမည်လဲဆိုရင်တော့အာရန်ရဲ့တာလောသရဲ့အသက်တာလောသကအဗြဟံကြောင့်သူလုံးလဲပြောင်းလဲသွားတယ်နှစ်ပြေခန်းချင်းနှစ်ပိုင်းရဲ့ခွန်ထဲမှာကြည့်တဲ့အခါမှာဖြောင်းမှတ်တော်သူဟုတ်ပြီဓမ္မဟောင်းမှာဖြောင်းမှတ်တော်သူလို့ပြောတဲ့အရာကတော့ကယ်တင်ခြင်းရတဲ့အခုခေတ်မှာဆိုတော့ယုံကြည်သူတွေဖြစ်တဲ့ခရစ်စတန်ဖြစ်တယ်အဲကြောင့်လည်းဘုရားခင်ကဘယ်နေရာကနေကယ်ထုတ်တယ်လဲဆိုဒုံနဲ့ဂေါမောရအမျက်ဒေါသထွက်တဲ့နေရာကနေမရမကသူမထွက်ချင်ဘူးအမျိုးမျိုးနဲ့သူကယုံနေတယ်ဘာဖြစ်လို့လဲသူ့မှာကြွေဝါတယ်လေချမ်းသာတယ်သူ့မှာစုဆောင်းထားတဲ့အရာများရှိတဲ့ဟာကိုကြည့်တဲ့အခါမှာမထွက်ရဘူးဖြစ်နေတယ်အဲ့ဒီချိန်မှာဘယ်လိုလုပ်ရလဲကောင်းကင်တမန်ကသူ့ရဲ့လေပင်ကနေဆွေမထွက်ကောင်းမမတဲ့နဲ့အသင်းနဲ့သူ့ကိုဆွဲခေါ်လိုက်တဲ့အခါမှာသူထွက်သွားတယ်ဘာဖြစ်လို့လဲသူဟာဖြောင်းမှတ်တော်သူဖြစ်လို့မတရားဖြစ်တဲ့ဆိုတော့ယုံကြည်သူခရိယန်ဖြစ်လို့ဖြစ်တယ်ခုခေတ်နဲ့ပြောမယ်ဆိုတော့ဒါမဲ့သူယုံကြည်တဲ့ဘုရားသခင်ကိုသူ့သားသမီးတွေသူ့ဇနီးတွေကိုလည်းကောင်းကောင်းမသွန်သင်ပေးတဲ့ပုဂ္ဂိုလ်ဖြစ်တယ်သူဟာနဲ့သူယုံတယ်သူဟာနဲ့သူဖြောင်းမှတ်နေတယ်ဒါမဲ့တခါမှဘုရားသခင်နဲ့မိတ္တရာဖွဲ့ပြီးမှရစ်ပူဇော်တယ်ဆိုကျမ်းစာထဲတခါမှမရှိဘူးဒီလိုမျိုးအခုခေတ်ဖခင်တွေလည်းအများရှိကောင်းရှိနိုင်တယ်အိမ်ထောင်မိသားစုမှာချစ်တယ်လို့နေကွာငါလည်းငါနေလို့နေမယ်ဆိုတဲ့ပုဂ္ဂိုလ်လည်းအများရှိမယ်လောသခဲတော့ယုံကြည်သူတွေမြောက်များစွာရှိကောင်းရှိလိမ့်မယ်အဲ့ဒီအချိန်မှာကျွန်တော်ဘာတွေ့ရမလဲဘီမာ judgment ဆိုတာယုံကြည်သူတိုင်းအတွက်ကျင့်ဆိုင်ရမယ်တရားစီရင်ခြင်းရှိအဲ့ဒီအချိန်မှာဘုရားသခင်ကတင့်ကိုယုံကြည်စွာနဲ့အနန္တတဲ့တင့်ရဲ့ဇနီးတဲ့တင့်ရဲ့သားသမီးတွေကိုဘယ်မှာလဲလို့ကျွန်တော်တို့ကိုမေးလိုက်တဲ့အခါမှာဘယ်တင်ဘလို့ဖေးမလဲ
ဒီအတွက်ငါအသက်စတီးပြီးမှသင်ခံရမယ်ဒုက္ခဝေဒနာလုံးစုံဟာငါလွန်ခဲ့တဲ့ဟိုးနေ့တုန်းကငါပေးဆက်ခဲ့တဲ့အရာတင်ဟောတင်သားသမီးအတွက်မပေးဆက်ရဘူးလားဘယ်လိုလားလဲဘယ်လိုဖြစ်သွားလဲဆိုပြီးမှကျွန်တော်တို့ကိုမင်းတင်ဘယ်လိုဖြေမလဲလောကခဲတော့ကျွန်တော်လောကအရာကိုပဲကျွန်တော်ကလူအပ်တယ်မှန်ပါတယ်လူချင်းတယ်လွန်သွားပြီဟုတ်ပြီလူအပ်တဲ့အရာတွေရတဲ့ကဒီချင်းချင်းလူလေဒီမကျွန်တော်ကိုဖြစ်ဆုံးပေးတဲ့ပြဖြစ်တယ်သူ့ရဲ့ယုံကြည်ခြင်းတွေကိုအသွင်တင်ပေးလိုက်တဲ့အခါမှာစုဆောင်းထားတဲ့လောကမှာမြင်နိုင်တဲ့ပစ္စည်းတွေသူ့သားသမီးတွေသူ့ဇနီးတွေသူ့ဇနီးကိုလည်းကြည့်တဲ့အခါမှာဘာဖြစ်သွားလဲအကုန်လုံးပြာကျသွားတယ်ဇနီးဆိုရင်ဘာဖြစ်သွားလဲစားတိုင်းဖြစ်သွားတယ်သမီး2ယောက်ရှိတယ်လူစုဂိုင်းတို့ရဲ့မိခင်2ယောက်ဖြစ်လာကိုပြရတယ်ဟုတ်ပြီကပောက်ကျန်ခန်းကြီးစကူကိုကြည့်တဲ့အခါမှာဘာတွေ့ရလဲဆိုရင်တော့လောသသမီးအကြီးရဲ့သားကိုမောဘအမျိုးတွေရဲ့ဖခင်ဖြစ်တယ်မောဘတွေရဲ့ history ကိုပြန်ကြည့်လိုက်ပါဘုရားသခင်ရဲ့လူတွေကိုစန့်ကျင်ပြီးမှနေမျိုးစုံနဲ့အခုချိန်ထိယော်ဒန်တွေဖြစ်တယ်တိုက်ခိုက်နေတဲ့ပုံကိုယ်တွေဖြစ်လာတယ်အငယ်မရဲ့သားကတော့ဘယ်သူလဲဆိုရင်အာမွန်အမျိုးတွေဖြစ်တယ်ဝိနမိဆိုပြီးမှသူ့မဲ့တယ်အာမွန်လူမျိုးတွေရဲ့ဖခင်ကြီးဖြစ်တယ်ဘာဖြစ်လို့လဲသူ့ရဲ့ယုံကြည်ခြင်းဟာငါဘသူ့ကိုယုံပြီးမှဘယ်လိုနဲ့အသက်ရှင်လဲဆိုတော့ကိုသူ့သားသမီးတွေကိုမသွန်သင်ပေးုံသားမကဘုရားတရားမှာဘယ်ဒုက္ခမှမဝိလျော်တဲ့ပုံပဲအားကြောင့်တင်ဆွယုံလာတဲ့အရာလုံးစုံလောကမှာဟာအများကြီးလူတွေကထင်ကြီးကောက်ထင်ကြီးလိုက်မယ်အနေကြံပြာကျသွားမယ်မထားပါဘာဖြစ်လို့လဲတင်းရဲ့ယုံကြည်ခြင်းကိုမသွန်သင်ပေးတဲ့၍ကတော့ဒီအရာလုံးစုံဟာအတောင်ပန်ရှိမယ်ဒီကူးမှာသူကွယ်ပြုတ်သွားမယ်ပြာတွေလည်းဖြစ်လာမယ်ဆိုတော့ကြောင့်ကိုပြရတယ်ယောဆွမတ်စာခန်းကြီးခွန်ကိုကြည့်တဲ့အခါမှာအစ်တီလာလူမျိုးထဲမှာအင်မတန်မှမလောက်အပ်တဲ့အရာအာခံရဲ့အသက်တာကိုကြည့်ရခါနန်ပြည်ကိုဝင်စားလာတဲ့အခါမှာခါနန်စားစာကိုတောက်လာတဲ့အခါမှာဘုရားကရန်သူကြီးကြီးကိုတိုက်ခွင့်ပေးလိုက်တယ်ဘုရားကရဲ့မဆာချင်းအဖြစ်ဂျေရကိုမြို့ကြီးကိုလည်းတိမ့်ပိုက်တယ်မေရကိုမြို့ကြီးမှာစီးစိမ်ဥစ္စာတွေမျိုးအများစွာရှိတယ်ဒီအရာတွေကိုလုံးဝဘယ်သူမှမတိမ့်ပိုက်ရမီးရှို့ရမယ်ဇောရှုအဖြစ်ပုံလုံးမှာပေးတာဖြစ်ဒါမဲ့အာခန်ကဘာဘီလုံဝတ်လုံငွေယတနာတွေကိုတိလိုက်တဲ့ခါမှာတကယ်ဆိုရင်တော့သူဘာလဲတက်မဲ့ခြင်းရဲ့အကျိုးဖြစ်တယ်လူအတ္တမဟုတ်ဘူးသူအဲ့ဒါမရှိလဲသူအသက်ရှင်လို့ရတဲ့အရာဖြစ်တယ်လောကမှာကျွန်တော်တို့ဒီအရာတွေကိုမရှိလဲအသက်ရှင်လို့ရရဲ့သားနဲ့ကျွန်တော်ကလူချင်းတောင်းတတက်မဲ့သောစိတ်အားဖြင့်ကျွန်တော်တို့ရဲ့မိသားစုကိုတကွဲတပြားဖြစ်စေတာကလောဘဖြစ်တယ်တက်မဲ့ခြင်းတက်ပဲဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်အစ်တီလာလိုမျိုးနှုတ်ဆက်တဲ့အာခါရဲ့အတက်တာကိုကြည့်တဲ့အခါမှာသူဖွင့်ထားတယ်ဘယ်သူမှမသိပါဘူးသူ့ဇနီးလည်းမသိဘူးသူ့သားသမီးတွေလည်းမသိဘူးသူ့ရဲ့တိရစ္ဆာန်တွေကလည်းသူဘာလို့လဲမသိဘူးဒါပေမဲ့အိုင်းမြုပ်ကိုသွားတိုက်တဲ့အခါမှာတော့ထင်တယ်လို့မဟုတ်တော့ဘူးအိုင်းမြုပ်ကိုသွားတိုက်တဲ့အခါမှာလူပေါင်း30နဲ့ယောက်ျားကောင်း36ဦးတပြိုင်တည်းအိုင်းမြုပ်မှာအသက်ပေးရတယ်ဂျေရီကိုမြို့မှာတယောက်မှမသိဘဲနဲ့ဒီလောက်ကြီးမားခါနာထေဝါတဲ့မြို့ကြီးကိုကျွန်တော်တိမ့်ပိုက်တဲ့ခါမှာဒီလောက်အောင်မြင်ခြင်းငါတို့ရခဲ့တာအိုင်မြို့တသေးလေးမှာ36ဦးငါတို့ရှုံးရတာဘာဖြစ်လဲစဉ်းစားလို့မရဘူးဂျောဆွာဆူတောင်းအစ်တီလာလိုမျိုးဆူတောင်းနောက်ဆုံးတော့ဘယ်သူစစ်တဲ့ခါမှာအာခန်တို့မိသားစုအာခန်ရှင်မရောက်သွားတယ်ယူဒာအမျိုးဖြစ်တယ်အဲ့ဒီအာခန်ရှင်မတွေ့တာကအာခန်နဲ့ဝန်ခံတယ်24ကိုကြည့်တဲ့အခါမှာယောဆွာကဘာပြောလဲကဲခေါ်လာခဲ့သူ့ရဲ့သားသမီးတွေသူ့ဇနီးရဲ့သူ့ရှိတဲ့စီးစိမ်အားလုံးရဲ့တ
ရိษံအားလုံးအကုန်လုံးကဲနဲ့ထုပြီးရှုပြီးမှအကုန်လုံးပြချသွားတယ်ဆိုတော့ကျွန်တော်တို့ရတယ်အခုကျွန်တော်တို့လောကမှာဘရိကမှာသူများရှိတယ်လို့ကျွန်တော်ရှိချင်မှားတယ်ကျွန်တော်လည်းရှိချင်တယ်ဒါပေမဲ့ဒီအရာကကျွန်တော်အတွက်လိုအပ်တဲ့ necessary ပေါ့နော်မရှိမဖြစ်လိုအပ်တဲ့အရာဟုတ်ရဲ့လားဒါမှမဟုတ်ရှင်ကျွန်တော်လိုချင်လို့လားဆိုကိုစမ်းစစ်တပ်ဖွင့်ရတယ်လို့မှလိုအပ်တယ်အဲ့ဒီမှမဟုတ်ဘူးဆိုတော့ဒီအရာအဖြစ်ကျွန်တော်မိသားစုကျွန်တော်မှရှိတဲ့အရာကိုလည်းပြည့်စည်နိုင်တယ်ဆိုတော့ကိုကျွန်တော်သိတတ်ဖွင့်ရတဲ့မတမရှိချင်သူ့မှာပိုင်ဆိုင်ခဲ့တဲ့မိသားစုရှိခဲ့ဖို့စုဆောင်ခဲ့တဲ့အရာလုံးစုံကိုလည်းအကုန်လုံးပြည့်စည်သွားတယ်ဆိုတော့ကိုရတယ်ဟုတ်ပြီနောက်ဆုံးအနေနဲ့ကျွန်တော်ကြည့်တဲ့အခါမှာတိရခန်းကြီးနှစ်အပိုင်းငယ်30ကနေအခန်းကြီး4ထိကျွန်တော်ကြည့်တဲ့အခါမှာဘသူရဲ့အကြောင်းတွေ့ရလဲဆိုရင်ဂျိဘရဟိမင်းကြီးအစ်တီလလူမျိုးတနိုင်ငံလုံးကိုတရားစီရင်နောက်ဆုံးဒုတိယနောက်ဆုံးတရားစီရင်တရားသူကြီးလည်းဖြစ်တဲ့အလီတို့မိသားစုကိုကြည့်တဲ့အခါမှာဘုရားတခင်ကငါရှိမှာထာဝရအရှင်လာတွားရမယ်လို့သူကတိပေးထားတယ်ဒါပေမဲ့သူ့သားနှစ်ဦးကိုကြည့်တဲ့အခါမှာဖျားပုံမလာဘူးဒီသားနှစ်ဦးနဲ့ငါရဲ့တဲတော်ထဲမှာဒီလိုဖြစ်ဖို့ရအတွက်တော့မဟုတ်တော့ဘူးဆိုပြီးမှဘုရားသခင်ကသူ့ရဲ့ဂတိကိုပြန်ရုပ်သိမ်းလိုက်တယ်ငါကိုချီးမြှောက်တော်သူသားလေးငါချီးမြှောက်မယ်ငါကိုမထီမဲ့မြင်ပြုတ်တော်သူဟာအလုံးစုံဟာငါမထီမဲ့မြင်ပြုတ်မယ်ဆိုပြီးမှဘုရားသခင်ကအခန်းငယ်30မှာပြန်ပြမှပေါ်ပြမှာရတယ်သူကတော့ကူအားလုံးသူ့ရဲ့အစွမ်းစား ability အားလုံးနဲ့သူဘုရားသခင်အတွက်စက်တက်တဲ့ဂျိဘရဟိမင်းကြီးတပါးဖြစ်တယ်အစ်တီလလူမျိုးအားလုံးရဲ့အလေးစားခံထရတဲ့ပုံကိုလည်းဖြစ်တယ်တရားသူကြီးလည်းဖြစ်တယ်ဒါပေမဲ့ဒီနေရာမှာကြည့်တဲ့အခါမှာဘာလဲဆိုအမှုတော်မျက်နှာကျွန်တော်ပါဝင်ဆက်ကတ်တယ်မှန်ပါတယ်ကောင်းတယ်ဒါပေမဲ့ပရမဆုံးကတော့ကျွန်တော်ဆန်းစစ်ဖို့ရကိုမိသားစုကဘလူချီနေရှိလဲကိုမိသားစုသားလေးကျွန်တော်ကိုမိသားစုတောင်မှကျွန်တော်ကမထိန်မသိမ်းနိုင်ဘူးမဆုံးမနိုင်ဘူးဆိုတော့အမှုတော်မျက်နှာပါဝင်တာကတော့ကျွန်တော်တို့ကဘာဖြစ်သွားလဲဂတိတော်နဲ့ဝေးတတ်တယ်ဆိုတော့ဒီတပ်ဖို့တမရှိကြည့်တယ်ဒီမို့တဲ့ရီယာစာဆောင်ထဲမှာပြန်ကြည့်တဲ့အခါမှာကိုမိသားစုတောင်မှမထိန်နိုင်တဲ့သူအတင်းတော်လူကြည့်မလုံးနဲ့တဲ့ကျွန်တော်ဖေပညာမရှိဘူးပညာလည်းမတတ်ဘူးမူလတန်းတော်မဟုတ်ဘူးကျွန်တော်3တန်းပဲရှိတယ်ဘုရားဝရချစ်တယ်စိတ်လေးလည်းအရန်တောက်တယ်သူ့သားသမီးဇနီးထက်တမရှိလေးပူချစ်တယ်စိတ်လေးမဖြစ်မရှိရင်သူနေလို့မရဘူးလေဟိုတော့မှသွားပြီးမှလဲမှတွားလေတော့မှလေထွင်ပြီးမှစိတ်လေးမိသွားပြီဆိုတော့ပြန်ယူတယ်သားသမီးတွေမိဘတွေသူ့ဇနီးမိသွားတယ်သူဘယ်တော့ပြန်မခေါ်ဘူးလေမဟုတ်လားအာနေပါစေတဲ့ဒါပေမဲ့စိတ်လေးမိရင်တော့မရဘူးသူပြန်ယူတယ်ညတကောင်ဆိုတော့ပြန်စိတ်လေးတောက်တာတဲ့အကျင့်ရှိတယ်ဒါပေမဲ့ဖျားမှုတော်မြတ်၌ငါပါဝင်နေတဲ့ကဏ္ဍမှာပါဝင်မယ်ဆိုပြီးမှသူစက်ကပ်ပြီးမှလှုပ်လာတဲ့အခါမှာကျင်းထုတ်လူကြီးဖြစ်တယ်တော့တေဇရာဖြစ်တယ်ပေါင်းများစွာသူတေဇရာလုပ်တယ်သူသားသမီးတွေကိုအရက်တီးစားတောက်လို့ဆိုတီးတာဖတ်လိုက်တော့မလွယ်ဘူးကျွန်တော်အကူအကြီးဆုံးသူတဲ့ကျွန်တော်နဲ့9နှစ်လောက်กว่าတာပေါ့နော်4နှစ်လောက်กว่าတယ်4နှစ်ကျော်กว่าတယ်သူအသက်20နှစ်မှာခရစ်စမတ်ယူအာမှာလူငယ်ဆိုတော့လေကျွန်တော်အဲ့တော့ကဆိုတော့ကျွန်တော်16နှစ်လောက်ပဲရှိသေးတယ်သူ20ကျော်သွားပြီလူငယ်ဆိုတော့ကျွန်တော်ဦးလေးသားနဲ့အရက်တောက်ပြီးမှသူတို့လာမရှောက်နိုင်လောက်အောင်ဟိုးဘောလုံးကွဲမှာသွားပြီးမှအန်ပြီးမှအဲ့မှာပဲအိတ်တယ်ဘယ်သူမှလည်းဂျန်ဖြစ်တာမဟုတ်ဘူးအဖေကတိလိုက်တဲ့ခါမှာမိသားစုအားလုံးအိမ်မှာခေါ်အမေလည်းခေါ်နေလဲခရစ်စမတ်မှာမလုပ်ရဘူးသွားပြန်မယ်အုံလုံးပွေချမ်းတော့တာအဲ့အကိုသွားရှာဒီကွန်ဟွာတင်းထုတ်လူကြီးတာဒီလူရက်တော့ရမလားအကိုအန်တက်နေစလူပြူဖြစ်ပြီလေနော်အာမနာဘူးငါသားပဲသူပြမဆိုဆွဲပြီးမှအိမ်မှာတခါတည်းပိတ်ပလိုက်တယ်သူများတွေကပြောတာပေါ့ထံဘိုးဖားတော့ကွာအယူပဲသားသမီးတွေဆုံးမတာမကောင်းဆိုပြီးမှပြောကြတယ်
tu gu dai le ma taw bu aya chai de tu di si le tu phep lai da da ne tu ye ta thami a long ha a pi koကျွန်တော်ကြောက်လို့လည်းဖြစ်တာပေါ့နော်အရစ်တီစာထဲမှာလည်းကျွန်တော်မမှွိလျော်ဘူးကြောက်တော့လည်းမတော့ဘူးအကူကတော့ဆော့ရှိတော့ခရီးထွက်တယ်ဆိုတော့တော့တမျိုးနော်ပြောချင်တာကပါလဲဆိုတော့အခုကျွန်တော်အငယ်ဆုံးတုံးကြီးဆိုရင်စီလေးလေးမတော့ကိုရလည်းမစဘာကူဘာမှမလုပ်ဘာဖြစ်လို့လဲဆိုတော့အဖေကအဲ့လိုတုံတင်ထားတာကိုတဲ့ပြောချင်တာကပါလဲဆိုတော့ကိုယ့်ရဲ့သားသမီးတွေဟာကျွန်တော်မှတာဝန်ရှိတယ်တုံးတန်စရာကဘာပြောလဲချိန်လုံးနဲ့ရိုက်ပါတဲ့အသက်ကိုကယ်သွားလိုက်မယ်တဲ့ဒီနိုင်ငံမှာတော့ကျွန်တော်တို့ကြိုက်ခွင့်မရဘူးသူတို့ရဲ့နည်းဥပဒေဟောမဟုတ်ပါတယ်ဒါပေမဲ့ခရစ်ယာန်ကျောင်းမှာတော့ရိုက်ရနော်ကျွန်တော်သားဂျက်ဆန်ပေါရှင်ခိုင်ဟာသူ့ဇာမှာကျွန်တော်တို့ဒီကိုပြောင်းခါစားသူ့ဇာမှာအကျင့်ကမပြောင်းနိုင်ဘူးကျောင်းတက်တဲ့ခါမှာလဲခုတက်တဲ့ခုခုဒီခုဆွဲဒီဆွဲဖြစ်တယ်ရှာမကခေါ်ပြန်ပြီးရုံခါမှာသူ့တယောက်ထည့်ထားတယ်ဆိုတော့ပထမဆုံးသူမသိဘူးပေါ့ရုံခါမှာဆိုရင်တော့သူကအဲ့မှာဘယ်လောက်အဆင့်ထိရှိလဲဆိုတော့ရှိတယ်လေအဆိုးဆုံးဆိုတော့၄ခါအဲ့လိုမျိုး short ပြရတယ်ဖောင်းပြရတယ်မညာရဘူးသူတို့တော့မရိုက်ဘူးဖခင်ကိုယ်တိုင်ရိုက်ခိုင်းတယ်ကျွန်တော်ရိုက်တယ်၃ကြိမ်လားကျွန်တော်၄ကြိမ်လားကျွန်တော်ရုံခန်းရောက်တယ်ရောက်ပြီးမှငိန်သွားတယ်သူ Jason you want to go in our face no never ဆိုတော့အဲ့မှာသူကလုံးလုံးလေးပြောင်းလဲသွားတယ်ပြောချင်တာကလူဖြူတွေလည်းရိုက်တယ်သူတို့လည်းရိုက်တယ်တို့ဒီကနေဘူးမတိဘာမတိတဲ့ကျွန်တော်တို့ဒီမြန်မာနိုင်ငံရောက်လာတဲ့ခါမှာဒီမှာတော့ဟုတ်ပါတယ်တို့အိမ်ထဲမှာဘယ်လိုတို့ဆုံးမလဲဆိုကျွန်တော်မသိတော့အားကြောင့်ကျွန်တော်ပြောချင်တာကဘာလဲအလီရဲ့အတ္တမှာဖယားသခင်ရဲ့ရှေ့မောက်မှာသူ့ရဲ့အစွမ်းစားအားလုံးနဲ့သူ့ရဲ့ပီသူပီသားများအတွက်ဖယားအတွက်သူစက္ကတ်တော်များလဲသူ့သားနှစ်ဦးအတွက်သူမိသားစုအတွက်အချိန်မပေးပြီးမှမဆုံးမတဲ့ခါမှာအဲ့ဒီတဲတော်ဝင်းမှာမဖြစ်သင့်တဲ့အရာတွေဖြစ်လာတယ်သူမလောက်အပ်တဲ့အရာတွေကိုလောက်လာတဲ့ခါမှာဖလစ်စတင်းတို့ရဲ့လက်ထဲမှာသူတို့နှစ်ယောက်ကိုဖယားသခင်ကွပ်မျက်ယုံသားမကသူတို့အထွတ်ထိပ်ထားတဲ့သူတို့ရဲ့ဒီပရင်ရင်တစ်တာတော့ကိုလည်းဖလစ်စတင်းတွေလက်မှာရောက်သွားတယ်ဆိုတဲ့အကြောင်းကိုကျွန်တော်သိရတယ်အဲ့မှာအလီကအဲ့ဒီသတင်းကိုကြားလိုက်တဲ့အခါမှာဒီလစ်ပင်မှာနှုတ်ဖလှန်ပင်မှာဒီလေပင်ကျူသွားပင်မှာတေးအဲ့တားနှစ်ဦးလည်းအိမ်ထောင်ပြုတ်ပြီးမှကလေးမေးလာတယ်ဟဲ့ဦးချင်တာကဘာလဲဆိုဘုရားမှုတော်မြတ်နဲ့ကျွန်တော်ပါဝင်စက်ကတ်တဲ့ခါပုမိသားစုအဲကြောင့်ဒီအမေရိကန်မှာပါစတာများအိမ်ထောင်ပြုတ်ပွဲတာအများကြီးရှိတယ်ဘာဖြစ်လို့လဲဆိုနံပါတ်1ရားကိုထားဖို့မှန်ပါတယ်အမှုတော်မြတ်နဲ့ကျွန်တော်ပါဝင်တဲ့ခါမှာလဲကျွန်တော်တို့ကဘယ်လိုပါဝင်ရမလဲဆိုတော့ဘုရားခင်ပေးတဲ့အုံနောက်နဲ့ကျွန်တော်တို့ကရှင်းချိန်ပေးမှကျွန်တော်တို့တပ်ဖွဲ့ရတဲ့မှန်မှရည်ကြီးတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ပြန်ပြောလာဘာဖြစ်လို့လဲဆိုတော့အမှုတော်မြတ်နဲ့ intake အားတိုင်းနဲ့ပါဝင်လာတဲ့ခါမှာမိသားစုကိုခယူးမဆိုင်မိတဲ့ခါမှာမိသားစုကဘလုံးမလောက်ဖြစ်လာတယ်အမျိုးမျိုးဖြစ်လာတယ်တော့မေးလင်းလာတယ်အမျိုးမျိုးဖြစ်လာတဲ့ခါမှာကွဲပြားလာတရားဘုံတော်ထင်ရှားဖို့နေတာမယုံကြည်သူတွေဆုတ်ချစရာတွေဖြစ်လာတယ်ဆိုတော့ကျွန်တော်သူနေလကောင်းပဲဆဲမွားရဲ့ဆာမွန်လာရဲ့ကလေးတွေလည်းသူနေလကောင်းပဲတက်စားတယ်ဖြစ်လာတော့ဘာဖြစ်လို့လဲအမှုတော်မြတ်နဲ့ပါဝင်တဲ့ခါမှာကျွန်တော်ကဥဖက်ဒီဖက်ကြည်တပ်ဖြစ်ရတယ်မတမ်းမကြီးနံပါတ်1ဖျားခင်ခွေးခံထားတဲ့ဖခင်ဥကောင်းဖြစ်တဲ့အတွက်မိသားစုကိုဘယ်လိုနဲ့ကျွန်တော်တို့ကတာဝန်ရှိလဲဆိုတော့တိတပ်ဖူးရန်တို့လိုအပ်တယ်ဖျားခင်ကျွန်တော်ကောင်းပေါ်မှာထားတဲ့အရာကိုကျွန်တော်ကဘယ်လိုနဲ့အချိန်ပေးရမလဲဘယ်လိုနဲ့တုံ့ပြန်ရမလဲတော့ကျွန်တော်မတိတပ်ဘူးဆိုတော့ဖျားဘုံတော်ကိုထင်ရှားဖို့တဲ့ဆုတ်ချဖို့ပို့ရတယ်အလီရဲ့မိသားစုပြန်ကြည့်တဲ့အခါမှာယေဘရဟိမင်းလေဝိအမျိုးအာရွန်ရဲ့သားစဉ်မြေးဆက်များဖြစ်တော်ညာလဲဘုရားသခင်ကသူ့ရဲ့မိသားစုကိုပြောလဲငါကိုချီးမြှောက်တော်သူသားလည်းငါချီးမြှောက်တော်မယ်ဆိုတဲ့စကားလုံးကိုပြန်လာတော့အကြောင်းဓမ္မမိတ်ဆွေကြီးကမောင်နှမရောက်တိုင်းဖခင်များတို့ယေရှုတော်အကြောင်းဒီနေရာမှာရောက်ရှိလာတဲ့ခါမှာကောင်းစားလာတယ်လှုပ်ဆောင်စရာတွေများစွာရှိလာတယ်လှုပ်ဆောင်ပါဒါပေမဲ့ကျွန်တော်တို့ရဲ့တာဝန်ကဘာတွေလဲဆိုတော့ကျွန်တော်တည်တတ်ဖို့ရတွေ့အမှကြီးကြည့်ပါတယ်ဒီတာဝန်ကိုကြည့်ပွေပြီးမှအကောင်းဆုံးဘုရားအတွက်ကျွန်တော်တို့ရဲ့ရှိတဲ့နေရာတည်တည်မှာဘုရားကိုဘုန်းတော်ထင်ရှားတဲ့ပုံကုန်များဖြစ်ရှိဖို့ရအတွက်ဘ
ဒီနှုတ်ကပတ်တော်အဖေအရောက်တိုင်းဖြတ်ကောင်းကြည့်ပြပါစေပြန်ပါတယ်အခုချိန်မှာကျွန်တော်တို့လူငယ်